ไม่มาหมดอย่ะเจลีน้องตายอยู่แล้วเปล่าอ่ะเดี๋ยวๆนะอ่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 ะ
မျက်နာတက်လာတဲ့ဒုတိယခွင့်နဲ့မျက်နာတက်လာတဲ့ပြီးရင်စကင်းကွဲမယ်ဘုရားဘောဘောဘောမတက်ရှာဘောဘောမတက်ရှာဒီဘက်တို့แชร์ไปบ่าวทีนี้ public เนี่ย like and share มาดิมาตั้วได้ชั่วชอบป่ะไม่รู้แหละတောင်းညာရှင်မြောင်ညာသမီးရင်နစ်နေရလားဆရာရေကူးနေရလားရင်နစ်နေရလားအမတော်ရောက်ပြရလားညံတော့အမတော်အမတော်သူစင်းတော့ဟောရတယ်ဘယ်ကောင်းလဲလေးရတယ်ညီမတို့မြူးသွင်းနေတာလားတဲ့အကကြပြရလေငါလူတွေပြင်းပြလားပါပြန်နဲ့ Hello Hello โอ้ซิซิมาดิบาลงเนี่ยนะตะคูได้ลงไอเดียวอ่ะ
come da meno di Natale. Ma Maria, getta i due là. Però manda va. Era? Vedi tu ma già stare. Ma è vero, ma sai, Emma, che non mi hanno detto tu vuoi lei, Ettore? Come on. Come on. Come on. ไล่นี่ก็เลยจ้ะไล่นี่ก็เลยแยกอ้าวอะไรมาอย่างเช่าบ้านบลาซิลแล้วก็มาเอาอยู่ดูอ่ะพ่อพ่อป้าป้าไล่จุดอะไรพ่อนี่ไงพ่อป้าป้าไล่ไปบ่เนาะป้ามาไปกัดดิเลยไม่เป็นเนาะวันนั้นก็วันนี้ยังไหนเชนุซานฟรานซิสไซมาฉันนั่นเจ็บขา แฟนฟ้าช่วยใจมาไหนฉันรู้ไปแล้วช่วยเลี้ยงเลี้ยงพี่อ๋อช่วยเลี้ยงเลี้ยงพี่อ๋อมันนี่เปลี่ยนแล้วเนี่ยนี่มูชกเดมูชกดีดอเปียพี่อ๋อเลี้ยงพี่อ๋อไหนฉันรู้กะละทำให้ซาซาไปบ่อะไรอย่างนี้พี่เขาเดี๋ยวนี้ไปมาซาโรเมเลยสุดๆพี่สุดๆตัวกว่าเนาะมาเลยว่าเนาะเปลี่ยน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 เนาะสีม่วงอะไรเนี่ยอันนั้นฉันรู้โอ้บาเล่ทำให้นี่ไปมาซาที่นี่ไปมาซาเลยพี่อ๋อ ไล่เช่นไรแต่เลี้ยวดาจีบุไล่เช่นไรกล้ากาละบอลีบุบอลีบุมาดันสากาบุดันสากาสุดอ่ะมีกาจาราบุเว้ยแต่มาก็กาเรหายจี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 เดียวเนี่ยมูชกเดไอ้ดาเมื่อเลี้ยวดาจะเช่านายนายเชนโฮโอ้บาร์เลโกนีนาโรเตเรเนี่ยดูละเนี่ยมีละไอ้เชม้าเนี่ยดูไอ้เชม้านายเชนบุงอาอยากจ้างจะบุงอาอยากมันก็ท้าวท้าบีบอ่ะเนี่ยดูว่าดูบีเอ๋วแล้วนายเชนเนี่ยกูเป็นเนี่ยตัวบีบอ่ะ ตัวหนูเลยจ้างฉันจะบุ้งง่ายอ่ะอ่ะสมมติว่ามีบ่วันนี้มันน่าจะตัวไปดูอ่ะยังไม่ซ้อเลยยังไม่มาตัวหนูอ่ะเอาว่าต้องเส้นงานนี่เราไปจ่ายบุ้งง่ายอ่ะกงอ่ะมาบีบเลยมาเล่นดูกองนี้ไปจ่ายเลยมาเล่นมาเลยโอเคเอาวันนี้คุณเข้ามาเอาเส้นงานนี่เราไปจ่ายเลยจ้าบุ้งง่ายอ่ะกงอ่ะเนี่ยปีที่พี่ผู้กองงานไปไอ้มาลีไอ้ส่งวันนี้พี่อ่ะ ป้าป้าอยู่เลยเดี๋ยวเจ้าตัวเลยคลีเลยสิ่งบิดอยู่จ้าเลยมามาตาตาอะไรที่ตาเจ้าตัวเราไม่รู้ตาไปไล่ป้าเออแต่อันนั้นโอ้เด็กเกอเล็กเดียวผู้กองเนี่ยจ้าเดียวผู้กองเนี่ยสุดท้ายลูกว่าอะไรที่พี่ที่ผู้กองเนี่ยบอกน้องอันนั้นเนี่ยพี่เลี้ยบอยู่มันนั่งกันอันนั้นเลี้ยบอยู่ต้องยังเช่าเสียมาไหนเสียต้องยังเช่าเสียสุดสิ่งสั่งที่มาที่มันเลี้ยบอยู่มาอยากบุญส่วนไหนเสียต้องยังเช่าเสียมาเขาไม่เชื่อยังกองเนี่ย จะพิมพ์กูอ่ะตัวว่าพี่สิ่งนี้จะพิมพ์สูรีไอ้ตัวว่าเช่าเสียงเขาเนี่ยบางสิ่งเลยจะเอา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 เขาเนี่ย
ราดีก็เราไม่ดูจ้าวะปุตตมิยะส่วนยังมัทธุเนี่ยบรรณาสาตัวซาจาเลยมัทธเนี่ยนายชินเนี่ยกุนันดาเนี่ยตะชาลงงานชินนี่เนี่ยกุบินูเนี่ยยืนซ้ำดูบารุมันไปตัวซาเลยทีนี้มันเนี่ยทีนี้มันเนี่ยจะเรากุนันดาก็เราไล่ช่วยเลยแล้วตู้เวกันกางตัวอะไรไม่ดีอันยาตัวไปชิมมาค่ะไม่ชินคันตู้เวกันกางตัวไม่ชินคันไม่ชินคันไม่ชินคันเป็นเนี่ยนี่คือหลุมครับผมไอ้ชื่อมันจะไอ้ไซฟรีเจ็บป่ะฟรีเจ็บ FOC ป่ะ FOC อ่ะมันปูปูไหนเฉยมันเลยปูเลยรู้ไม่คันซะได้ไม่ปูปูนี่แม้ตัวดูถั่วนี่อ่ะอะไรอย่างอ่ะนี่รู้ถ่ายลงไม่เอาอ่ะปูเลยไว้ไม่ใช่หูนี่ไต่ได้ไอ้ซิซิไปไต่ได้งูแล้วยังไม่ยั่วหรอกลาพี่รอ2แยกหลุดตาไปยั่วป่ะเนาะอะไรอย่างปูล่ะหมออะคือสุณีตาทูเนี่ยอะไรปูเนี่ยไม่เหมาะ
Happy lebi, happy lebi yo. Oh, mana sah, mana sah, sah, sah. Mana panjang ini lagi seven mah, sah jam ini lagi seven ngajar oleh kuna nane mama. Tengah ni jadi hara suruh, ari mah. Pasan biaya mama hau pun naik seno kucui mah. Di mana le mah? Pasan ni yang kau ni, dua biro dah. Tapi saya suruh le, pasan mah yubu, alangkah elok bi de, lezat, kena kena tiap bi de, alangkah ini bi de. คนยาสูเลยสาตักสายสูเลยประสานมายูบูดินยาสูเลยประสานมายูบูอารมณ์อยู่เลยสิแล้วในสิ่งอ่ะทีนี้ไอ้นี่เลยแบบพอเปลี่ยนเลยเปลี่ยนเราในสิ่งขนาดไอ้ไรเดย์มันอากาศเลี้ยงติดเราไม่อยากดูสูบเราเนี่ยแต่นายเราแบบไอ้ว่าต้องนายเราก็ยังจะลงมีดขนาดไม่แรงขนาดไอ้เราแบบว่าต้องนายเราก็ไอ้แต่คนนั้นเลี้ยนายงามเราก็นู่นละนู่นละเรามาเอามาลูกสกินแก่ตัวมันไม่รู้พอได้ที่มามันเรื่องจริงลูกเอาแค่ลูกเด็กกันนะมาอ๋อมาที่ดูเลยยังไงกูรำมาหมดอะคลีเลยดิอ๋อพ่อมาเขาจะแบบตัวแทนเสียคลีเลยคอมาเราตัวนั่งชิโน่คลีอยากคอเราลุ่มยาวมาที่ดูเลยจู่รอตู้หันตาตู้ตู้เลยอะจีเฮาเนี่ยเจ้าเดนี่อะเจ้าเดนี่เราในชิโน่จะรอตะคาตะคาตัวดิโอไลคุณมาในชิโน่พี่ทอดามาโควิดกาลาปีกันเลยอะคุณพี่เนี่ยมาชิลามาพี่ทอดาจะต้องเนี่ยต้องขาไปฉีดดีละพี่ทอดาตะคาตะคาไลคนนี้ยังชิยาจารอตู้ตู้กูในชิโน่เจ้าเชียร์มาวันนั้นเจ้าเชียร์รอตัวปูเรฟารีอะเป็นไม่เชียร์ปูแล้วทุกคนจะรอนูนายนี่ก้ากูไม่รู้พี่อ่ะมันนูนายนี่อะก้าอุดินดีฉันก็เนี่ยมันจะเลี้ยซีโบนี่นี่ตาตาโอ้เป็นแล้วพี่เป็นแล้วสีน้องนูนายอะมันเย็นฉันต้องการนะเป็นรูมันยิงเนื้อส่วนเป็นรูเปียกๆมันเอามาตีวารีส่วนเดียร์ส่วนเดียร์ต้นในเลนเนี่ยมันเอกูบ้านในน้าพักก่อนจริงๆน้าพักก่อนนี่แล้วก้ามองในขามาตู้พี่อะไอโอนี่มีอะไรบ้างชิงไต่บุกเลยอาอย่างนั้นฉันว่าสินสารที่เกาหลีบ่เนาะเนเน่ลีจีลาออกมานั่นฉันว่าขยี้ตัวไม่รู้สินสารไทยแต่แม่คุณว่ากูยี่เป็นตัวไม่รู้คุณรู้ทะเลในปลาอะไรมันจะชุดใหญ่หรือยี่กูแบบมันเล่นมิวไอ้รู้เลยมันเล่นมิวเอ๊ะมันเล่นมิวไอ้เป้าสีอยู่ไปยังนี่มาซ่าละกูไม่ต้องกูไม่ต้องไปมันเล่นมิวไอ้มาลายเป้าสีอยู่อะมาฮะมาซ่าเดียวแบบมันตรียาเช่มาลายเป้าสีคนตอนนี้ยังสมัติทะเลใจเดียวโอ้ยแค่พวกเนี่ยปุ๊บเลยคุณที่มาสุขทะเลคอลายลีมีด้าสีอะนั่นฉันตรียาบ่ตาลีหรือพี่อาจารย์มาเลยคลีเอกูแกเนี่ยมีที่เอกูแกเนี่ยเอกูเบียเสียเอกูจะมีเสียอะไรเลยเสียเลยถ้าไม่ตัวเราก็เปียกันเนี่ยกูตัวเลยกูมีอะไรต้องชอบมานะตัวเลยไอ้เราเออเรามีวิชาเลยข้อละจีเนี่ยไอ้เราไปรู้เรื่องท่าเลยตัวกูจะทิ้งชั่วจังไปเด็กขาใจเนาะตัวรู้กระดิบท่าวะเนาะนั่นเองไอ้ยังการเนี่ยเราไม่ตัวพี่ยังวะเนาะก้าจีจะซีเราห้าเมน้าพี่ดอกก้าบอมาอะไรเดี๋ยวนี้ชีตัวเราเลยตัวเล็กตัวดูนูนายหูน้ามาทาวีร้อนนั่นฉันรู้ก้ามองนูเลยยาเลยอะไรมีเลยวะเนาะก้าเนี่ยแค่ที่จะซีเราไอ้ง่ายสีมาง่ายพี่ยานเนี่ยรู้อะไรมีมันจะเลยไปหมดมันเลยดูตามมือเลยพักแกมพักดูบ่เนาะอารมณ์อยู่เลยไล่ปุ๊บไปเมลุเส้นสาทาเลยฮะว่าเลยนี่เป็นเรื่องลุไม่เอาในเชนูกาอ่ะพี่ลุเลยสูรเลยมีนาฬิกาเลยจะขาดใจสกินแอสเตนิสเซกันเนี่ยลุไปทาเลยหายชีเลยสตินเนี่ยลุไปทาเลยชีเลยเออในยามเนี่ยทอดารอยาเลยทาไปเมในยามเนี่ยทายายที่ไปลุรอไม่ยาวอ่ะอย่างนี้ในยามทายไม่ที่ยามนิวเนี่ยเนี่ยลิจวบไปทาฮะอ่ะคู่ดีนี่ก็ในเชียร์บิวตี้ควีนเจียมาดีนี่มาบาร์ลูบิวตี้ควีนโอเจียเลยส่วนนี้น่าชูลาบาร์ลายน่าชูนาโบแต่ไม่ในเชียร์หัวนี่ใจเนาะสลีนี่ใจเนาะไปตัวเอาไหมไปมาปะแกลาไม่มาตัวนี้คลีจะเอาไปปะแกลาแก่ไหมไปตัวยามไหมไปตัวขาใจไปมาไปก็รอลีเนี่ยตัวมาเตยเพย์บอเนาะสตูสลีสังหามาตุขาไทยมงสิงใจอ่ะในเชียร์เนาะสลีนี่ไล่มาลูกโยธาสลีนี่ไปเตยเพย์ไล่มาบอเนาะอ่ะอะไรมาข้าใช่ไหมมาไหนเนี่ยเขาจะมาหนูเลยมากาหนูเลยมาหนูเลยมากาผู้เก่าที่ในเชียงจันทร์เลยท่าอยู่เก่าหน่อยทำไมไม่ถูกอะไรเนาะไอ้เราดีเน่ยูทีคุณในไหนเสียเนี่ยน่าเล็บจะลากเลยสุดสกินแก้เมย์ยูทีคุณในสกินแก้เมย์ดีมั้ยเนี่ยติดสับยาเนี่ยไหนเสียเข้ามาอยู่ที่คุณเนี่ยสกินแก้ไม่บ่เนาะแต่ลายคุณจำไหมอยู่ที่คุณเนี่ยสกินแก้ไหมเนี่ยน่ากันเหรอพอได้มาคู่ขามากูติดลาละส่วนทางเชนเนี่ยน่าเราติดมันยาเราอุ้ยจำมาเลยเนี่ยน่าติดติดดีสินีไปไปซะส่วนเท่าจะได้หมดในเชนใจเด็กอาลูช่างจอรู้ดีมาดีมาเช็ดตัวป๊อปปี้ทุกที่สุดป๊อปปี้แฮชช็อปเนี่ยเอามาไปช้อปปิ้งใช่อะใช่เขาก็ไปช้อปเลยอะไรคนนั้นเสร็จแล้ว
60 60 ကျော်တော့ခေါ်ကြ။အမနိုင်ရေကူကဝါသာပါဘူး။ရေကူကအင်းကြီးနေရလဲမကူဒီကောက်မနေတာရေတော်တော်ကူးကျင်တာ။အမအခံဟိုးပေါ်ထမ်းမှာ။အပေါ်တက်ကနေကြည့်ရေကူကအောက်မှာမြင်ရ။လမ်းမြင်ရလဲရေတော်ကူးကိုအစီအစဉ်မရှိဘူး။သူတို့တွေဒီရောက်တာနဲ့ကူးနေကြရေ။အဲ့လိုပေါ်လာ63 36ခေါ်ကြ။စပေးဆက်ထားတာဟုတ်36 30ခေါ်ကြလို့။စပေးဆက်ထားကြပြီ။အမူရင်းစပေးရတာ။မူရင်းစပေးရတာ။ビファチョミレビファあらハビハウ yes ハビハウプロベョニハビハウアヤムレアヤカウナプロアヤムヤウネノムドアンゴベゴタンテボタムドアンジョボモカウノニェンワイマシラオラオオミャレオマライパウシサピャムロビマアピササジャロメヤウホテソリコロナネプロボケヨオテオテမိုင်းလဲလဲမျိုးအပြင်မြန်မာလေးလဲလဲမျိုးဒီမှာ sorry အပြင်စားဒီနေရာမှာစားပြလို့မရအောင်မလိုက်ပေါက်စီရလေးသူရဲ့ဟိုတယ်မှာအပြင်စားစားပြရင်ဒေါ်လာနဲ့ပေးရှင်းရတယ်တဲ့အားကြောင့်အမညာဘက်အခန်းထဲမှာ natter life လို့နော်မှာပဲစားပြမယ်နော်စားပြခြင်းလုံးလို့တော့ရေခဲတက်တာမှာဥလာပိန်ထားစားလာမစားမဟုတ်ဘူးကြည်ကြည်ကြည်စားပါဟမ်ကြည်စားကဲဒီတော့ဖယ်လိုက်တော့ငါဈေးရောက်တော့မယ်ငါစကင်ကဲပြလိုက်တော့ပတ်ပတ်ကူလိုက်တော့သွားသွားမယ်ဟဲ့ตั้วไล่ดอกโอ้โหเบชอโอ้โหเบชอเมย์36กว่าจ้ะว่าดิไอ้เนี่ยรู้ว่ารู้มาดิต้อเน่แท้มาดิย้อมก่อดิฮะย้อมมาอ๋อสอดิย้อมทุบป่าวยักไก่ฉုံแท้มามวยมิดาหลุจุ่ยๆเด้แท้ล่ะไอ้ตัวนะคะนี่ปะไล่เอ็งโซท่าบิวตี้ควีนอายามละนะบัดตาดิมาเตชาปะไล่09မဟုတ်ဘူးနော် 010 နံပါတ်30ဘာနေပြေးပြီလားအပဟိုမှာဟိုကောင်မဆိုပါနေပြီပါလို့ထား CS ကိုပါနေပြီပါလို့ထားအမေဟောလေစားပြမှာစားပြကျင်လို့တော့ဒီမှာရေခဲတိုင်မှာအပြင်မှာတော့မစားသေးဘူးမစားရက်မတော့ရက်နဲ့ဒီတိုင်းထားတာအဲ့ဒါဆိုတော့အမေ live မှာစားပြကျင်လို့လေအဲ့ဒီအမြဲတမ်းကြိုးရင်းနေတဲ့အဲ့ဒီကအဲ့ဒီမလက်လက်မျိုးရဲ့ချိတ်မလိုက်ပါဘူးငါဘက်ကိုလည်းခါပဲ့တိတ်များမူအဲ့တော့အဲ့ရှင်မျက်နှာတပီဝိုင်ကဲမျက်နှာတပီဝိုင်ဆိုငါတို့ဒါလေးဖောက်ပေးပါလားလက်သေးကြီးထိုနာလိမ့်မယ်အပတ်တိုနာအပတ်တိုနာအဲ့ရှင်အခုနောက်ပိုင်းအလုပ်ဒါအဲ့ရှင်အားလုံးပြရနော်ဟဲ့မလို့ပြဒီဆက်ပြရင်လည်းကြီးတွန်းလာမှာအသားဖြူဆက်ပြရဲ့ဒီလူရှိဖို့ထားခဲ့မှာလားငါဟာလေငါသုံးနေဟာလေပေါက်ထားတယ်မှာဒီကုမ္ပဏီကပေးရမှာမလားမဟုတ်ပါဘူးအေးလေကုမ္ပဏီကပေးတာငါသုံးနေရလေတောင်းလာဟာတောင်းလို့ပဲလိမ့်နေတာပေါ့မကောက်ငါကြော်ညာနားလေးကမတူတူလေးပတ်စကားရေပြောသုံးရဲ့ခေါ်တယ်ရောနေမနေနေလို့ဟာစကင်ကဲဟာအော်စက်ခွင့်ပြီးစက်ခွင့်လေးရဘူးယူပါတော့ဘယ်မှမယူနဲ့အားနာမှာပဲထားဒီမှာဒါဆိုရင်ဖြင်းဖြူဆက်ပြနိုင်ရှင်ခုနိုင်ရှင်ဖြင်းတော့ဒါနဲ့တက်အချက်တွေတော့ကွဲပါလိမ့်အရှင်ဖင်ကိုဒါနဲ့တိုက်တာအခုနောက်ပိုင်းအခါကျဖင်မဟုတ်ဘူးမဲတဲ့နေရာတွေဓာိုင်းတွေစီရံအပေါင်ဓာိုင်းတွေစီရံဓမ္မရှိတယ်လေဒါဓာိုင်းစီရံဟုတ်တယ်ဓာိုင်းကအပတ်ကုန်လာလေအစရင်ဟောက်ပြီးသားတွေဒါဒီကကုံလို့ဖတ်တော့တာဓာိုင်းဂျေခွေမိုက်ဆာဓာိုင်းကုန်မိုင်းနိုင်စီကရေချိုးရင်ဒီမှာဖင်ဖြူဆက်ပြဖင်ဖြူဆက်ပြတော့သူဒီထဲမှာရောင်းလားမြောင်းလားမသိနိုင်စီကဘာမှမပြောထားဟုတ်ကဲ့လက်ခဏနေအေးပတ်တိစိန်NBC ແຮງອ້າຍເນາະນາຍຊິດີນີ້ອຕວ2ຄັ້ງນີ້ຫຍັງ17ຢ່າງຊິວ່າແດ່2ຄັ້ງນີ້17ຢ່າງດັ່ງເໝດີນີ້ໄລຟ์ທဲມາລົງວ່າມາປາແດ່ລົງວ່າບໍ່ເນາະດີໄລຟ์ທဲມາລົງວ່າກໍມາມາຢ່າແດ່ອ່າຊີ້ນົ່ງນີ້ແດ່ມີໄປມາຜິດປາແດ່ແກ່ປີດານີ້ນາຍຊິໂນກາຊູ້ປຽມແດ່ປີດີກໍມາດີກັບປຽມແດ່ດີກໍມາດີແດ່ເນາະທີລາຍຖ້າບໍ່ດີຊູ້ດີນີ້ນີ້ຊີ້ນັ້ນແດ່ມາກັບປຽມມາມາອະຊີຊິນນີ້ນີ້ຊີ້ແດ່ແນ່ကပြတော့မှဖြစ်ပါရဲ့ဈေးတတတလေးနဲ့စကင်ကဲကြမယ်စကင်ကဲပြဖို့မလား3 4 5ရစပြအရင်ကောင်းတယ်ပင်ဖြူစပြပြီးတော့ဘလူးတိုင်းအသားဖြူစပြပြီးတော့ကြီးတွေပါချုပ်ပြီးတော့စပော့တွေပါပျောက်တယ်မကြီးစပြဒီနေ့ live ထဲမှာ5ခဲဝင်5ခဲလက်ဆောင်ရမှာအများကြီးရမှာနော်ဒီနေ့ live ထဲမှာဒီဂလူတာဆက်ပြာကကြတော့တခဲကို8500 8500ကိုအခါဝင်ရင်5ခဲယူရင်3500ကြမယ်အဲ့ဒါဆိုရင်
ငါးခဲယူရင်ငါးခဲရအဲ့ဆိုရင်ဗာလဲ10ခဲဖြစ်သွားပြီနော်3,500 ဝင်ရင်3,500ကိုပြန်ရမှာအသားအထူးချက်ပြအရန်ကောင်းတယ်နိုင်ရှင်တို့ဒီ model တွေထဲမှာဆိုရင်ဂုံချိန်ဝင်ထဲလို့ပါလို့ဆိုအရန်ကြိုက်တဲ့ဆက်ပြပေါ့သူတို့ပြောလို့ပဲနိုင်ရှင်လည်းဒီရာကိုကြိုက်ပြီးတော့သုံးတာပေါ့နော်ဒါကအဲကနေကြဝိုင်းတက်ပြီးဖြစ်တယ်ဒါကဂလူတာဆက်ပြနော်ဒါလေးရေပြီးတော့ဒါကကြတော့အဓိကကတော့ဒီအာမကြီးသည့်ဆက်ပြကကြတော့ vitamin C လည်းပါတယ်သူကဒီမှာရှိတယ်ပေါ့နော်အမဲဇက်တွေဒါစပေါ်တီပြီးတော့အဲ့လိုမျိုးပေါ့နော်ဂျီတွေအဲချစ်ကြိုက်တဲ့ဟာတွေဘာတွေအဲ့ဒါတွေအကုန်လုံးတော့အဲ့လိုမျိုးအာလောက်ကတာပေါ့နော်အဲ့ဒါလေးကကြတော့တခဲကို9,000နဲ့9ခဲဝယ်ရင်သူက2,000ခွဲဟိုမှာ9ခဲဝယ်ရင်9ခဲလက်ဆောင်ရမယ်အောက်မှာနိုင်ရှင်ကတော့ပင်ထောက်ပေးထားတယ်ဒီမှာနိုင်နေကပါဖြစ်တာလေဒီမှာနိုင်နေကတိတ်မကောင်းဘူးတိတ်မကောင်းဆိုတာမန္တလေးမှာလည်းမကောင်းဘူးကောင်းမယ်ဖြစ်နေတာကောင်းပါဘူးဟိုတနေ့ကဘေဘီမောင်နဲ့နှွှဲနေနေရပဲကောင်းသွားရတယ် 3K လောက်အထိအခုမကောင်းတော့ဘူးမချက်နဲ့နိုင်ရှင် live မှာတက်ပြပေးတယ်လက်စွပ်22သိန်းတန်လေးစီမီမာယူလိုက်တယ်ဟာအရင်ချက်တယ်မနှင်းဝေကျေးဇူးများကြီးတင်ပါတယ်နိုင်ရှင်တို့တွေကိုတကယ်ကိုမှရယုံကြည်ကြည်နဲ့ချက်ပြီးတော့အပေးတဲ့အာမနှင်းဝေလေးလည်းဒီထက်ပိုပြီးတော့စီးပွားလက်လာပါလေးဆောင်ဝါတိုးပါစေလို့နိုင်ရှင်ကဆုမကောင်းတောင်းပေးတယ်စိတ်ချမ်းသာပါစေကိုကျမ်းမာပါစေနော်ဟုတ်ကဲ့ပါနိုင်ရှင်လေးတွေပိန်သွားတယ်နော်မပိန်ဘူးဒီမှာဘယ်နည်းလေးပြန်ဝလာဒီမှာကြာမှတို့ဆိုလို့ဒီမန္တလေးရွာလေးအစားအစာရွာလေးဘယ်နေရာမှာ cheese နဲ့မလို့နောက်ဆုံးပိတ်လေးဟိုကလေးမုတ်လင်မရအောင် cheese ပါဟုတ်လေမြားချီစပါတယ်အခု lucky 7မှာဆိုရင်လေပလာတာချီစပလာတာပြီးတော့ဒီနာက classic မှာဆိုရင်လေ cheese chapati အာ cheese chapati ကိုမှထပ်ပြီးတော့ no ji နဲ့ထပ်တော့စားတာပေါ့နှစ်ခဲပဲဝယ်လို့ရလားနှစ်ခဲလည်းဝယ်လို့ရပါတယ်ဒါပေမဲ့ promotion တော့မရဘူးပေါ့နော်နှစ်ခဲပဲဝယ်လို့ရတယ် promotion တော့မရဘူးတကယ်လို့၅ခဲဝယ်၅ခဲလက်ဆောင် promotion လို့ခြင်းလေဆိုရင်ဘေးနားမှာတငယ်ချင်းတွေကဘာလို့ဝယ်မလဲအဲဆက်လိုက်ပေါ့နော်မောင်နှမတွေကညီမတွေကဘာလို့ဝယ်မလဲဆက်လိုက်အဲ့ဆိုနိုင်ပြီဒီဆက်ပြတကယ်ဖင်ဖြူရယ်ဖင်ဖြူဆိုတော့ဖင်အတွက်ပဲတီးတန့်ကိုလေးထုတ်ပေးထားအရှင်တို့ဆိုလေလေအမှန်တိုင်းပြောရင်လေတင်ပါထင်းလို့မပြောဘူးနော်တင်ပါလို့ပဲပြောရမယ်နော်တင်ပါတွေပါရလေအမှန်တိုင်းပြောမယ်ဆိုရင်လေဟိုအာစပါလုပ်တဲ့နေရာတွေဘာကြီးကြတော့မှလေသူကလေအဲ့လိုမျိုးပေါ့နော်တိုက်ပေးတာလေနော်ဒီတိုင်းဆိုရင်ကိုမတာကိုဆိုရင်သူနောက်ကျောယူလဲတိတ်အချိန်ပေးပြီးတော့နိုင်ရှင်တို့မတိုက်ဘူးပေါ့အခုနောက်ပိုင်းအဲ့ဒီဒီအမကလေဖိဖြူဆက်ပြဖိဖြူဆက်ပြဆိုလို့ပြောကြောနိုင်ရှင်တခါငားခဲ့ယူသွားငားခဲ့ယူသွားပြောနိုင်ရှင်အဲ့ဒါလေးကိုခြေချုပ်ခတ်နဲ့မှထားပေါ့သူကလေတကယ်ဦးမလေတင်ပါမှမဟုတ်ဘူးသီလားအဲ့လိုမျိုးနောက်ပတ်မှနောက်ကျောမှရှိတဲ့ dust spot တွေလားအဲ့လိုမျိုးအဆက်တွေတို့အမဲဆက်တွေတို့အဲ့ဒါတွေကအစအကုန်ဖြူတယ်အဲ့တော့ဒီဟာဆိုရင်ဘယ်တော့လဲမသိဘူးဒီဟာတော့လေနိုင်ရှင်ဒီထဲမှာလေမပါလာဘူး तू ပြောတဲ့ထဲမှာမပါလာဘူးဒါပေမဲ့ तू လည်းအဲ့လိုမျိုးတောင်းမကြော်ဘူးတောင်းမကြော်ဘူးပေါ့နော် तू ဆိုလည်းအဲ့လိုမျိုးပဲနော်ဟိုကရမယ်အာဗာလဲဆက်ပြပဲရောက်မှာဘယ်ရတာဆက်ပြပဲရောက်မှာဆက်ပြတခုလည်းမဟုတ်ဘူးစကင်ကဲတွေပါတယ်နိုင်ရှင်ပြပေးအခုနိုင်ရှင်ကဒါထားပါတော့နော်ဒါလေးနဲ့နိုင်ရှင်ကပေါ်ထဲမှာမျက်နှာတက်လာအဲ့ဒီကမှမျက်နှာတက်လာပြီဆိုတော့မျက်နှာတော့မတက်ပြတော့ဘူးဒါမျက်နှာတက်ထားပြီးတော့ဘာမှမလိမ့်ထားတဲ့ရုပ်ဘာမှမလိမ့်ထားတဲ့ရုပ်ကိုနိုင်ရှင်ကအပန်တူနာလေးနဲ့မပုတ်တခဲဘလောက်လဲဘယူတီကွင်းကဝင်ပြောပေးနော်နိုင်ရှင်ကဒီတင်ပါဖြူတဲ့ဆက်ပြတခဲဘလောက်လဲဆိုတာလေးပြောပေးဘယ်နှခဲယူရင်ဘယ်နှခဲရအောင်တင်ဖြူဆက်ပြကတခဲကို6,000ပါတဲ့9ခဲဝယ်9ခဲပဲလားလက်ဆောင်ကဒီဟာလေးကကြောက်လေတကယ်ကိုမှအသားဖြူတဲ့ဂလူတာဆက်ပြလေးကတခဲကို8,500 9ခဲဝယ်9ခဲလက်ဆောင်ကဲအဲ့ဆိုတော့လေအရန်ကောင်းတယ်တငယ်ချင်းတွေစုပြီးဝယ်ကြအောင်နော်ဒါလေးဆိုရင်လေဒါလေးဆိုရင်နိုင်ရှင်တို့မလေးငားခဲယူအသားဖြူဆက်ပြဆိုရင်အသားဖြူဆက်ပြဒါနော်ပန်းရောင်လေးနော်ဂလူတာအသားဖြူဆက်ပြကဒီထဲမှာဆိုရင်တကယ်ကိုမှလေအာကောင်းတဲ့ဟာတွေကြီးပဲနော်ဒါတွေဆိုအသားဖြူတဲ့ဟာတွေဒါတွေအကုန်ပါတယ်노တွေအကုန်လုံးဒါကအသားဖြူဆက်ပြကတကယ်ဖြူတယ်နော်နိုင်ရှင်အမေဆိုရင်သူကလေအသားညူတယ်နိုင်ရှင်လူပဲအားလေတမီးရဲ့အမေကိုအသားဖြူဆက်ပြ9ခဲလောက်မှာပေးပါဆိုတော့9ခဲ10ခဲအခုဆိုသူက promotion မရှိသေးဘူးဩတင်ဖြူက promotion မရှိသေးဘူးဟုတ်ကဲ့အဲ့ဆိုအသားဖြူဆက်ပြက9ခဲရောက်ရင်9ခဲဝင်9ခဲရမယ်တခဲကို8,500နဲ့3,500ဆိုရင်3,500ဘူးလက်ဆောင်ပြန်ရမယ်10ခဲဖြစ်သွားတာပေါ့နော်အဲ့ဒါပြီးပြီဆိုတော့လေမကြီးဆက်ပြကလည်းတခဲကို9,000နဲ့9ခဲဆိုရင်2,000ခွဲဘောယူ2,000ခွဲပြန်ပြီးတော့လက်ဆောင်ရမယ်ဆိုတော့10ခဲရပါတယ်တင်ဖြူဆက်ပြကတော့6,000တိုင်းရောဖြူတာဖြူတယ်အဲ့ရှင်ဆိုတင်မှာဖြူသွားတော့လေတင်နေပါဖြူသွားတော့နိုင်ရှင်တင်လေးကိုလှည့်ကြည့်အောင်လှည့်ဆိုတင်နေပါရဖြူသွားတယ်အရင်တော့လုံးမဟုတ်တော့အဲ့နိုင်ရှင်အခုဂျိုင်းနေပါတိုက်ကြည့်တာဂျိုင်းနေလည်းဖြူတယ်ပြီးတော့အဲ့လိုပေါင်တန်ကြားလေးတက်မှာဒီကနီဝတ်ထားတဲ့နေရာတို့ဒူးတို့ဖြူတယ်အဲ့တော့သူကလေဟိုတကယ်နိုင်ရှင်ချင်တာတော့သူကလေတခြားအသားတွေထက်ကိုဒီလိုမျိုးအဲ့လိုမျိုးလေးဒီဂျားတွေထဲမှာဖြစ်နေတဲ့ဟာတွေကိုမအားလို့ပို့ပြီးတော့ဖြူလာလားမသိသူကတော့တခဲကို6,000နော်သူကတခဲကို6,000ခုနရေးထားသူကတော့ promotion မရှိဘူးဒါပေမဲ့ဒါကတော့တအားမိုက်တယ်ဖင်ဖြူရဲ့စက်ပြာလीနော်အဲ့ဒါလေး
တော့ဒီမှာကတော့ beauty queen နဲ့မှာတော့ beauty queen မှာတော့အကောင်ဆုံးကတော့ lotion ပေါ့နော် lotion ရ lotion ကတော့ဘာနဲ့မှမလဲနိုင်ဘာနဲ့မှမလဲနိုင်ဘာဖြစ်လို့ဆိုတော့နှိုင်းရှင်ရင်မွေးကတော့လူတိုင်းကြိုက်တယ်ဒါပေမဲ့နှိုင်းရှင်ကကျတော့ရင်မွေးအရင်ဆွတ်တက်တဲ့အလေးထားမရှိဘူးအာမဖြစ်မနေရင်မွေးယူလေအဲ့လိုအပြင်းနေပါသွားရင်လေလို့ကိုကမနန်တက်လို့လားမသိဘူးမနန်တက်ဘူးဆိုတာမွေးလည်းမမွေးပါဘူးကိုကလေဒါပေမဲ့အဲ့လိုမျိုးတိုက်ပြီးတော့အနက်နေပါတိတ်မထွက်တတ်တဲ့လူမို့လို့လားမသိဘူးပေါ့နော်ဆွေးနံ့နေပါတိတ်မထွက်တတ်ဘူးလို့လူမနိုင်ရှင်အဲ့ဒီရေမွေးစုတ်ကတော့ငယ်ငယ်လေးတွေအဲ့လိုမျိုးမိမ့်မိပြီးတော့အပြေထွက်တော့နိုင်ရှင်ရေမွေးတွေပါတိတ်ပြီးတော့မကြကိုပြရကြတော့ရေမွေးအင်းတိုက်လို့ရတာဆက်ပြရအဲ့ရလေအိမ်မှာဆိုလဲလူတိုင်းလို့တိုက်ပြီးတော့အဲ့တော့နိုင်ရှင်ကအခုဒီချက်ခန့်ရတယ်အဲ့တော့လေတင်ဖြူကနှစ်ခိုင်ပဲယူလို့ရတယ်ဟီရိုခင်ရတယ်အောက်မှာနိုင်ရှင်ပေးထောက်ပေးထားတယ်နော်အခုနိုင်ရှင်ကဒီလိုရှင်းကိုဘာလို့ကြိုက်တာလဲလိုရှင်းကလေအခုနေပူထဲမှာမလားလိမ့်ပြီးရင်လေတချို့လိုရှင်းတို့ဒီကြားထဲမှာလေချွေးအိုလေးအစီစီတွေထွက်နေတာလေဖြစ်လားအဲ့လိုမျိုးကြီးဆိုလေထွက်ကြည့်ထွက်ကြည့်နေမနေတတ်ဘူးဒီကောင်ကတော့အသားတွေကိုလုံးဝစိတ်ဝင်သွားတယ်တကယ်ဘုမလေကောင်းချင်းများစွာနဲ့ပါဝင်နေပြီးတော့သူ့ရဲ့အနံ့ကလေအဲ့လိုအနားကလိုက်တာနဲ့ဟဲ့တို့လေးခါပေးလိုက်ပွဲပြီးတော့နောက်ကလူကြံခဲ့အဲ့လိုမျိုးအယမ်းမိုက်တာပြီးတော့ lotion ဆိုပြီးတော့ဟိုအနံ့နေဒီအနံ့နေဟိုအယောင်နေဒီအယောင်နေအများကြီးမထွက်ဘူးအများကြီးထွက်လဲနိုင်ရှင်ကမကြောညာပေးနိုင်မကြောညာပေးနိုင်ဆိုတော့မှတ်ကတာများရယ်လေနိုင်ရှင်ကပြီးတော့နိုင်ရှင်ကတစ်ခုဆိုတစ်ခုပဲတုံးတယ်အခုဆိုရင်နိုင်ရှင်ဖြူဆက်ပြာဖြူဆက်ပြာကိုဖြစ်ကုန်အဗာလဲတင်မားဖြူတဲ့ဆက်ပြာက6000တစ်ခဲကို6000ဟုတ်ကဲ့တစ်ခဲကို6000အဲ့တော့ဒါလေးကတော့လေဒီ lotion လေးကကျတော့ whitening လေးပါတယ်အသားရေဆိုပြေးတယ်ပြီးတော့အပေါ်တော့ဒီမှာခန္ဓာကိုယ်ပေါ်မှာရှိတဲ့အပေါ်တော့အဆက်အပြောက်တွေဘာတွေအကုန်လုံးလည်းပျောက်တယ်နည်းနည်းလေးဆွဲပြီးတော့လိမ့်ပေးကြည့်ပေါ့နော်တကယ်ဥမဖြူလာတယ် glutar တွေဘာတွေအကုန်လုံးပါတယ်ပြီးတော့ကိုရီးယားနှခဲယူရင်ဖိတင်ဖြူတဲ့ဆက်ပြားနှခဲယူရင်လက်ဆောင်မရဘူးသူကတော့တခဲယူရဲ့ပုံစံမျိုးပဲဟို glutar အသားဖြူတဲ့ဆက်ပြားကတော့ငါးခဲယူရင်ငါးခဲလက်ဆောင်ရတယ်ပြီးတော့မကြီးဆက်ပြားကငါးခဲယူရင်ငါးခဲလက်ဆောင်ရတယ်ဒီမှာလက်ဆောင်ပေးမှရလေဥပမာဆိုဒီဟာတပူးဝယ်မယ်ဆိုရင်လေဝယ်တဲ့ခြေထက်လက်ဆောင်ပေးတဲ့ဟာပုံများမှာအဲ့ဒါကြောင့်နှစ်ဘူးကြီးလို့ရတာပေါ့အမလေးနှစ်ဘူးကြီးဘာတွေရမှလဲမသိခဏလေးကြည့်လိုက်အောင်အဲနေဂလူတာအဲဒီဂလူတာကလည်းနှစ်ဘူးကြီးလို့ရတယ်အဲဒါပေမဲ့ငါးဘူးယူမှငါးဘူးပေးမှာเนาะအခုနိုင်ရှင်ဒီဟာလေးကိုပြောပြပေးမယ်ဒီဟာလေးကကြတော့လိုရှင်လေးကကြတော့တဘူးကို2500ပြီးတော့လေဟိုလေးခိုးနေရပိုင်မရှိဘူးဒီမှာအပြည့်ပဲဒီ widetilde အပြည့်ပဲအဲ့ဒီနားမှာလေးခိုးနေရတော့ဘာလို့မရှိပဲねအပြည့်ပဲအပြည့်အဝပဲပေါ့เนาะဒါလေးက luxury lotionအနံ့လေးရတယ်တကယ်လက်စရီလေးပဲနော်လက်စရီလိုရှင်းလေးကဟုတ်တယ်နိုင်ရှင်းပေးမှာတော့မှားလို့မရဘူးနိုင်ရှင်း page မှာမှားလို့မရအောင်အောက်မှာနိုင်ရှင်းပင်ထောက်ထားတဲ့ beauty queen page မှာမှားပေးရမှာပါအသားဖြူဆက်ပြာကဘယ်လောက်လဲအသားဖြူဆက်ပြာကတစ်ခဲကို9500ငါးခဲယူရင်3500ကိုငါးခဲယူရင်ငါးခဲလက်စောက်ပေးမှာ3500ဘိုးဝယ်ရင်3500ဘိုးလက်စောက်ပြန်ရမှာဘယ်လောက်ကောင်းနော်အဲ့ဒါကြောင့်ဒါလေးရကြတော့လိုရှင်းလေး2500 2500ဝင်ယူမယ်ဆိုရင်အသားဖြူဆက်ပြာနှစ်ခဲလက်ဆောင်ရမယ်ဟာမိုက်လိုက်လား2500လိုရှင်းတစ်ဘူးဝယ်ရင်9500အသားဖြူဆက်ပြာနှစ်ခဲလက်ဆောင်ရမယ်ဆိုတော့ပြန်ရမှာက1000ခွဲဖို့ပြန်ရမယ်လိုရှင်းတစ်ဘူးဝယ်တာနဲ့လက်ဆောင်က1000ခွဲဖို့နှစ်ဘူးပြန်ရမယ်ကဲဘယ်လောက်မိုက်ဘယ်လောက်မိုက်လဲနော်ဟာအန်းနေတယ်အန်းနေတယ်ဟာဒီ secret တွေအော်ဒီရီကူရမှာဘာအဲ့အဲ့ကောင်ကြီးကိုအရန်သဘောကျနေတာအဲ့ကောင်ကြီးချောချောလေးပြလိုက်ပြလိုက်နေချင်းအဲ့ကောင်ကြီးသူတို့အရန်သဘောကျနေတာမောင်လေးပါရပါရရအမမီနူးလေးပေးဟောသူတို့အဲ့ကောင်ကြီးအရန်သဘောကျနေတာပွားနေအဲ့နေရောက်အဲ့နေရောက်အားကြောင့်ရီကူမဲ့ရီကူမဲ့တကယ်ကြီးလုံအားကြောင့်သူတို့လေရီကူမဲ့ရီဘာပလိုက်ပါစီဒီလိုမှပလိုက်ပါစီရှိလားဟုတ်ရလူကိုဆိုင်ရောအစီအစီစီအစီလူကိုဆိုင်ရောစီအစီလာပြီလာပါပြီဒီလာကြည့်ပါမနေ့ကလာပွဲမောင်းလေးလားဟုတ်တယ်ဩငါညဘက်ငါမမမင်းဘိုင်းကသူတို့ကတိုက်မရောနဲ့နော်ဒီလေးကိုဆက်လိုက်တိုက်မိတ်ဖြစ်ဆိုပြဒီလေးကိုဆက်လိုက်တိုက်အရှိပြီအကောင်မှတောက်ပြီးဝိုင်းငိန်ဝိုင်းတယ်ဘောကလည်းတူပဲဟုတ်ပါဟာအတူတူပဲဟာဘောကဟာရင်ဘာလို့ပြီးမှမှလှမ်းမှလိုက်ဟုတ်ရရရှိလားဟုတ်တယ်ချက်ချက်တောင်းမှဟိုကရှိတယ်ချက်တောင်းမှကြိုက်နေအောင်ဟုတ်ဟာကိုလာဟမ်ကြောက်အောင်ဟမတော့အော်အေးညို့ညို့ညို့တက်တယ်ပဲကြောက်ကြရင်လို့တက်တယ်ပဲဂျူအဖိုရဲ့ဂျူအဖိုရဲ့အောက်မှာလားဟမ်ရတဲ့ဂျူအဖိုအောက်မှာဆွေးနေအဲ့ဟာ
ဟာအဘွားဟွာလို့အေးဟာဟာလို့အေးဟာအေးဟုတ်ကဲ့တော့မစားသေးဘူးခဏနေအဲ့ကောင်လေးကိုမှခေါ်ပြအဲ့ဒါလူရှင်းလေးမှမလားလူရှင်းလေးဆိုရင်22500ဆိုရင်လူတာဆက်ပြာနှစ်ခဲလက်ဆောင်ရမယ်ကဲအဲ့ဒါလူရှင်းလေးနိုင်ရှင်ဆိုအရန်ကြိုက်တယ်ပြီးတော့ဒါလေးကတော့နိုင်ရှင်ဘာလို့မပြလဲဆိုတော့ဒါလေးကတော့ဝက်ချံအတွက်အားကောင်းတယ်ဒါပေမဲ့နိုင်ရှင်မျက်နှာမှာဝက်ချံမရှိတဲ့အတွက်ကိုဘာမှလေးလို့လေးရမှာမဖြစ်ဘူးဟိုတနေ့ကဒီနားလေးမှာတခုထွက်လာတယ်ဒါလေးလိမ့်လိုက်တာချက်သွားတယ်နှင်းစရာတော့မလို့ချက်သွားတယ်နော် dashboard လေးလိမ့်နေဟာလေးဝက်ချံအတွက်မပိန်ဘူးဝလာတယ်ကဲဒီမှာလာပြီညနာတက်ထားတဲ့နိုင်ရှင်အတွက်ကိုဒီမှာတိုနာနိုင်မယ်ဒါလေးဖောက်ပေးပါဦးအဲ့ဒါလေးကိုဖွက်လိုက်ညနာလေးတိုနာနိုင်မယ်တိုနာပြုတ်ကြမှာဆိုလို့လေနိုင်ရှင်တို့လို့ဆက်ဆက်လူးဆိုင်နေအတွက်ဆိုပြုတ်ထပ်ပြီးတော့ပြုတ်ကြမှာဆိုလို့အာတိုနာလေးကဒီလိုလေးလိုရှင်ဒိုရှင်အား2500ပဲရှင်အောက်ကဲအသားဖြူခဲနှစ်ခဲယူမယ်ဟီရိုခင်အောင်အောင်မန္တလေးရောက်နေတာကဲဒီမှာတိုနာตัวนาวรถกูมายนี่ก็ก้นนี่ไปเลยเล้งจิเล้งมั้ยไนชินเนี่ยก้นเนี่ยเล้งเนี่ยกูก็อะคันเนี่ยมาจังแก่เลยโตนาลิเล้งมั้ยแกโตนาปั้นทีซิ้งโตนาเอ้ามาจิละไอ้ไอ้กาวเนี่ยไอ้กาวเนี่ยทุชิปั้นทีซิ้งโตนาไอ้ปั้นทีซิ้งโตนาดิแกยังกาวเนี่ยปั้นทีซิ้งโตนาลิก็บลาวเลยสูยิงโตนาลิก็2500อันที่ไส้ตูนาเลยอ่ะ 2,500 อุ้งหีไอ้ต่ําต่ําไอ้ต่ําเอ๊ะๆกระจ้านี่เนเน่แท้โอเคอุ้งหีต่ําอุ้งหีมาแล้วอุ้งหีไป2ลงมาล่ะโอ้ทีมาอุ้งหียาอะล่ะนี่ก็2,500ยังก้าวเลยญจีน้าปูไปดาวะญณาลีอ่ะนี่ไอ้โหลนี่เออตัวนี้ปั้นที่ไส้เนี่ยลุกท่าเลยญณาลีอ่ะนี่ไอ้โหลเอ๊ะဒီလိုပဲဘယ်လိုလဲယူရပုံလားမျက်နှာလေးကအေးနေတိုးနာယူခြင်းနဲ့မဟာနွဲ့ယူအရန်ကောင်းနေပန်းသီးစိမ့်တိုးနာအဲ့ရှင်ဆိုဒါလေးဘယ်နှဘူးရှိပြီလဲအခုဆိုအမစီကတောင်းတောင်းနာနှစ်ဘူးတဲ့ဒါဆိုသုံးဘူးမြောက်ပဲဒါသုံးဘူးမြောက်ပဲနိုင်ရှင်ကတောင်းနာနိုင်ရှင်ကကိုကြောညာရင်ကိုကိုတိုင်းတုံးတယ်လေကိုကိုတိုင်းတုံးပြီးတော့မှနိုင်ရှင်ကကြောညာပေးတာဆိုတော့ဒီတိုးနာလေးဆိုအရန်ကောင်းနေမျက်နှာလေးကိုအေးပြီးတော့အာမျက်နှာရင်တပြီးွားပြီးဆိုနိုင်ရှင်တိုးနာလေးကိုအရင်လိမ့်နေတိုးနာကအလေကနေပြီးတော့အခုတုံးထားရဲကုန်ပြီပန်းသီးစိမ့်တုံနာအရန်ကောင်းတယ်2500နဲ့ဒီနှစ်ခန်းကြီးတစ်ချောင်းနှစ်ခန်းကြီးလည်းပြီးဆိုးပြမယ်ဆက်တရအောင်အောင်ရှိတယ်ဝီချက်စရာတွေအများကြီးပဲ2500တုံနာနဲ့2800နှစ်ခန်းကြီးတစ်ချောင်းယူရင်နောက်ထပ်ရွေးချက်စရာနှစ်ခန်းကြီးတစ်ချောင်းလက်ဆောင်ထပ်ပြီးလောက်မိုက်နော်အဲ့တော့2500တုံနာနဲ့2800နှစ်ခန်းကြီးတစ်ချောင်းယူရင်နှစ်ခုတွဲယူပြီးဆိုရင်4,900ကျမယ်အဲ့ဒါဆိုရင်2800နဲ့11ရောင်နဲ့ကြိုက်တဲ့တစ်ချောင်းကိုထပ်ပြီးတော့တွဲပြီးတော့ပေးတယ်ဒါလက်ဆောင်ပေးတဲ့အစီအစဉ်ကအများကြီးပဲအများကြီးပဲကဲတူနာပြီးပြီဆိုနိုင်ရှင်တို့ဒီမှာကကြတော့မွိုက်ချာအဲဒီမှာခုနကနိုင်ရှင်ပြတယ်ကလင်းဆာပဲရောက်သွားလဲညို့ယူရတာယူအောင်ဒါညနာလေးနဲ့ညနာဝက်ချန်လိမ့်တာဘလောက်လဲဝက်ချန်လိမ့်တာတော့နိုင်ရှင်ကိုဒီမှာထည့်ပေးလိုက်တာဒါပေမဲ့လေနိုင်ရှင်သုံးနေတာပေါ့တူနာပဲယူရင်ရောတူနာပဲယူရင်ရတယ်မရဘူးမဟုတ်ဘူးဒါပေမဲ့ဟိုပါလေဒီဈေးနဲ့ပေးမှာဒါပေမဲ့နိုင်ရှင်တို့ကမရဘူးပေါ့နော် promotion လက်ဆောင်ပစ္စည်းတော့မရဘူးပေါ့နော်ဈေးအဲငူးနေလာမှာပေါ့အမအဲ့တော့နိုင်ရှင်နှစ်ခန်းကြီးတစ်ချောင်းဟာနှစ်ခန်းကြီးတစ်ချောင်းပဲဝယ်လိုက်ဟုတ်လားမသိဘူးနိုင်ရှင်ပြပြမယ်နှစ်ခန်းကြီးတစ်ချောင်းပဲဝယ်နှစ်ခန်းကြီးတစ်ချောင်းဝယ်ရင်ကလင်ဇာတဘူးလက်ဆောင်ရမယ် moisturizer တဘူးလက်ဆောင်ရမယ်အရမ်းမိုက်ပါလေဆိုတော့ jelly mask ထုတ်လက်ဆောင်ရနှစ်ခန်းကြီး2,800တဘူးဝယ်ရင်ကလင်ဇာတဘူးအရမ်းမိုက်တဲ့မျက်နှာသစ်ဆက်ပြတဘူးလက်ဆောင်ရမယ် moisturizer တဘူးလက်ဆောင်ရမယ် jelly mask ထုတ်လက်ဆောင်ရမယ်ကဲဘလောက်မိုက်နှစ်ခန်းကြီးတစ်ချောင်းဝယ်တာနဲ့နော်အဲ့တော့နှစ်ခန်းကြီးတစ်ချောင်းယူလို့သာမှန်းလိုက်ခုနကနှစ်ခန်းကြီးတစ်ချောင်းနဲ့ဒီဘက်ကပန်းသီးစိမ့်တိုနာနဲ့ယူရင်နှစ်ခန်းကြီးနောက်ထပ်တစ်ချောင်းကြိုက်တဲ့ကာလာတစ်ချောင်းလက်ဆောင်ရမယ်နော်အဲ့ဒါလေးကလက်ဆောင်ရမယ်အဲ့တော့နှစ်ခန်းကြီးတစ်ချောင်းကပုံမှန်ဈေးဆိုရင် 28,000 ပြီးတော့တူနာက 21,500 အဲ့ဒါဆိုရင် 28,000 နဲ့နှစ်ခန်းကြီးကြိုက်တဲ့ကာလာရွေးလို့ရတယ်17ရောင်နဲ့အဲ့ဒါလက်ဆောင်ရမယ်နှစ်ခန်းကြီးကအကြောင်းလေးပြည့်ပြည့်ပြီးစမ်းပြမှာပေါ့အရမ်းမိုက်တယ်နိုင်ရှင်တော်ကြော်ညာထားပြီးသား17ရောင်ရှိပါတယ်နှစ်ခန်းကြီးတစ်ချောင်းနဲ့က 28,000 ပါအဲ့နောက်ထပ်အဲ့ဒါကနံပါတ်1လို့သာမှတ်ထားလိုက်နှစ်ခန်းကြီးတစ်ချောင်းဝယ်နှစ်ခန်းကြီးတစ်ချောင်း 28,000
တိုနာက2500ဝေရင်နှခမ်းနီး2800တပူလက်ဆောင်ရမှာကနံပါတ်1နံပါတ်1ဆက်ပါနံပါတ်1နံပါတ်1ယူမယ်လို့မှတ်ပြီเนาะနံပါတ်2ပြပြီနံပါတ်2ကကြတော့နှခမ်းနီးတစ်ချောင်းယူမယ်ဆိုရင်ခုနကနိုင်ရှင်အပေါ်မှာတက်ခဲ့တဲ့မျက်နှာတစ်ဆက်ပြရဲ့အခုလိမ့်ပြမဲ့ moisturizer အရန်ကောင်းတဲ့ moisturizer ရဲ့နောက်တစ်ခုကကြတော့အရန်လိုက်တဲ့တစ်ခါလုပ်ရင်ဒီတစ်ထုပ်ကိုဖောက်ရင်ဒီအမောတခါကြည့်နေတာညီမလေးဒီမှာအမေမန့်နေပြီအာဒါလေးကကြတော့ဒါကကြတော့လေးတော့မျက်နှာကို3ခါလောက်ခွဲပြီးတော့လေ3ခါလောက်ခွဲပြီးတော့ပေါင်းတင်လို့ရတယ်အရမ်းမိုက်တယ်နှင်းစီပွင့်ဖက်ကလေးတွေနဲ့ပြီးရင်သူကပေါင်းတင်နိုင်ရှင်ကညကြိုင်ပေါင်းတင်မှာအဲ့ဒါလေးတင်ပြရတယ်ပြီးခွာပလိုက်အရမ်းကောင်းတယ်ဒီ beauty ခွဲမှာဆိုဒါအရင်ဆုံးစထွက်တာဒါအရမ်းကောင်းတယ်တစ်ခါတထုတ်ဝယ်ထားတဲ့3000လောက်လုပ်လို့ရတယ်အဲ့တော့နှခမ်းနီတစ်ချောင်း2800ဝယ်မယ်ဆိုရင်ဒီ beauty ခွဲရဲ့ mask တစ်ခုတထုတ်ရမယ်နည်းနည်းပြဆက်ပြထုတ်ရမယ်ပြီးတော့ moisturizer ရမယ်အဲ့တော့နိုင်ရှင်အဲ့ဒါကိုနံပါတ်1ဆက်လို့နှခမ်းနေယူမယ်လို့သာပြောလိုက်ကျန်တဲ့3ခုကသူ့ဘာသူအလိုလိုအော်တိုရလာအဲ့တော့နိုင်ရှင်ကနံပါတ်1 moisturizer ကိုလည်းလိမ့်ပြအောင်မို့ moisturizer ကလည်းလူတယောက်အတွက်အရန်လိုအပ်တယ်ပူနာလေးပူနာလေးပူနာလေးအရန်လိုအပ်တယ်အသားရည်အတွက် moisturizer ရေဓာတ်ကောင်းမို့ရေဓာတ်တွေပြည့်စုံနေတယ်นี่น้องเอาดีกะเปียอ๋อมาแล้วตะมี้รู้ซิซิโฟย่าอย่างเดียวซิซิโฟย่าอย่างเดียวลากันโหแต่มาลูจีเนี่ยสมมุติโดนเนมุโหเนี่ยโหเนี่ยโบเนี่ยบูซนาตะเปียแกเอามาไมค์ชาอะยังไม่ได้เนาะญัตนาเนี่ยล่ะดิติ๊กๆเปียงๆนี่เอลุผิดตั๋วบีตลอดอ้ายเปียงมาเนาะโอเคตลอดอ้ายเปียงมาสว่าลีไนท์ရှင်ကိုเนาะอ้ายเยလုတ်ပေးတယ်ဆရာဝန်နေလဲရှိတယ်อ้ายเยလေးပဲချိန်တာဗောเนาะဒီမျက်ခုံးနေပါဆိုဘာမှမျက်ခုံးတော့ไนท์ရှင်တက်ကိုမထိုးမျက်တောင်လဲလုံးဝไนท์ရှင်ကမျက်တောင်လာမှုဆက်ဘူးငါတခြားဘာမှလဲနှခမ်းနေပါဆိုလဲမီမွေးတိုင်းဖောင်မွေးတာအဲ့တော့သူอ้ายเยပဲไนท์ရှင်ကိုချိန်ပေးလာတာဗောเนาะအဲ့ဒါကိုမှไนท์ရှင်ကအရင်တော့ဆိုရင်ဒါပေမဲ့ဆရာဝန်တယောက်ကอ้ายเยကြီးပဲချိန်လို့လဲမရအောင်ไนท์ရှင်ကိုယ်တိုင်ကလဲနေတာထိုင်တာလေးလည်းဒီလိုစိုက်တာတယ်နေပူရဲ့အရန်ထွက်တဲ့အခါမှာအုတ်ထုတ်တို့မတ်တို့ထီးတို့တက်ကြတယ်အကြံပေးလို့ရလားတဲ့moisture ကတဲ့ဘူးပြောင်းလို့ရလားစပရင်ကနှိပ်မရဘူးခက်ခဲတယ်တချို့ဘူးတွေဟုတ်တယ်ခုနကတော့နိုင်ရှင်အဲဒီမှာနည်းနည်းလေးကြက်နေတယ်လေးခိုးတာနည်းနည်းလေးကြက်နေနည်းနည်းလေးကြက်နေပေါ့เนาะဒါပေမဲ့နောက်ပိုင်းတော့နှိမ့်နှိမ့်နဲ့ကောင်းသွားတာပါအကြံပေးလိုက်လေးမှအဲ့မှာပိုင်ရှင်ဝင်ကြည့်နေတယ်နောက်ကြရင်တို့vacation နဲ့တို့ပြောင်းလာလိမ့်မယ်နိုင်ရှင်တော့ကြိုက်တယ် moisture အရင်ကြိုက်တာနိုင်ရှင်အဲ့ moisture အရင်ကြိုက်သွားတာအဲ့ skin care ရဲ့ထဲမှာ moisture ကိုအရင်ကြိုက်နေအဲ့ moisture တွေအလကားနေအလကား moisture တွေလိမ့်နေမျက်နှာလေးကဆိုးလာအဲ့တော့ဆရာဝန်ကြီးအဲ့ဒေါက်တာဇေလိုတို့ဘာလို့လုပ်ပေးလိုက်တဲ့ဒီမျက်နှာလေးတွေကိုနိုင်ရှင်အရင်တော့ skin care မလိမ့်ဘူးလေအခုကြတော့မျက်နှာလေးကိုလည်းဆရာတို့ကလုပ်ပေးထားတယ်ကိုကလည်းကိုတိုင်းလည်းအခု duty queen တို့ဘာလို့လဲ skin page ချကဲတယ်လေညကြရင်လည်းနိုင်ရှင်ကဲတယ်အခုလည်းကဲတယ်နော်ခဏနေနိုင်ရှင်တို့ဘာသွားစားမလဲဆိုရင်ချစ်တီထမင်းသွားစားမှာအဲချစ်တီထမင်းသွားစားရင်းနဲ့မှပြန်လာတဲ့အခါကျရင်ရေချိုးမယ်ညဘက်ရေချိုးပြီးထက်ကဲမယ်ထက်ကဲပြီးတော့ beauty queen ပေါင်းတင်တဲ့အထုံးနဲ့နိုင်ရှင်ကထပ်ပြီးတော့ပေါင်းတင်မှာနော်အဲ့ဒါ PP ဆိုတာနဲ့နိုင်ရှင်တို့ jelly mask ခုနကနိုင်ရှင်တို့ပြောတော့ jelly mask လေးညကျရင်နိုင်ရှင်ကတ်ထားအောင်မယ်နတာရောင်းနဲ့ jelly mask လေးကတ်ထားမယ်အဲ့ jelly mask ကကြောက်လေသူကလေသူ့ခွက်ကလေးနဲ့ပေါ့နော်သူ့ခွက်ကလေးနဲ့မှဒီအမုံလေးကိုထည့်ဖောက်ကြည်လေးနဲ့แท้ဇွန်းလေးနဲ့မှုေးမှုတဲ့ခါကျရင်အထက်မှာသူကနှင်းစီပွင့်ဖက်လေးတွေဘာလေးပါတယ်အဲ့ဒါလေးကိုသူကဒီလိုမျိုးလေးကတ်ထားပြီးတော့မှနိုင်ရှင်တို့ငငယ်တုံးကလေအပေါ်မှာလေးသူကဟိုခလိုမျိုး mask အဖက်ကြီးမဟုတ်ဘူးလေသူကအဲ့ဂျယ်လေးကိုအဲ့လိုမျိုးလေးကတ်တဲ့အခါကျရင်လေမျက်နှာလေးတစ်ဖြည်းဖြည်းတင်းလာပြီးတော့အကင်ကြည့်လိုက်ပေါ့နိုင်ဝက်လောက်ကျရင်ခြောက်သွားပြီးတော့အဲ့လိုဆွဲပြီးတော့အဖက်တွေအရေပြားလို့အဖက်တွေဆွဲခွာလိုက်မျက်နှာလေးကအဲ့လိုမျိုးအရန်ဖြူခုဥနေရပဲပေါ့နော်အဲ့ဒါလေးတထုတ်ကားတဲ့အဲ့ဒါလေးတထုတ်ဆိုရင်တထုတ်ကိုတပေါင်းသုံးထုတ်ယူမယ်ဆိုရင်သုံးထုတ်လက်ဆောင်ရမယ်။ तू ကလေဇရတာသုံးထုတ်ရင်သုံးထုတ်လက်ဆောင်ရတထုတ်ကိုသုံးခါသုံးလို့ရဆို3ရက်တစ်ခါတစ်ချိန်ထဲမှာဥမာဆိုရင်ရရှိုင်နိုင်ရှင်ရောပိုပင်ရောအနံ့ရောအဲ့လိုမျိုးလေးလဲလိမ့်ဟာလေးဟာအပေါင်းတင်လို့ရတယ်။အဲတထုတ်ထဲကို3ရက်ကို3ခါကိုလိမ့်လို့ရ။နောက်တထုတ်ကို1000နဲ့3ခါကို3ထုတ်ယူရင်3000ယူပြီးဆိုတာနဲ့3000ဘူးလက်ဆောင်ပြန်ရ။နော်အဲ့ဒါလေးရှိတယ်။အဲ့ဒါလေးရဲ့အဲ့ jelly mask လေးကတော့3ပေါ့နံပါတ်3ပေါ့နော်နံပါတ်3ပြီးတော့ခုနနိုင်ရှင်ပြောသလိုမကြီးသီးခဲဆက်ပြားဒါကတော့မကြီးသီးခဲဆက်ပြားဖြစ်ပါတယ်နိုင်ရှင်အခုဟိုတယ်ရောက်ပြီးဆိုလဲဟိုတယ်ထဲမှာမကြီးသီးဆက်ပြားထည့်ထားတယ်ပြီးတော့တင်မားပြူတဲ့ဆက်ပြားထည့်ထားတယ်အဲ့တော့မကြီးသီးခဲဆက်ပြားကကြတော့
အရှင်တို့ခုနကပြောသူပေါ့နော်အဲ့အဲထဲမှာသူကဟိုဘယ်လိုပြောမလဲဆိုတော့ဗီတာမင်စီတွေပါတယ်သူအသားကြီးကိုကောင်းတယ်အိုင်ပစ်မှာဟုတ်တယ်အရှင်ကဒီလားအိုင်ပစ်မှာပဲတဲတယ်အဖြစ်လို့လဲဆိုတော့အိုင်ပစ်မှာကကြတော့ဟိုအပေါ်မှာ UFO ဘာရှိတယ်ဘာရှိရဲ့အတွက်လေအရှင်တို့ကြတခါသေးကြရင်လူငယ်ဆိုတော့ဒီရောက်တဲ့အခါကျရင်ဘာတွေပါလဲကွာတခြားအဲဒီမန္တလေးမြို့ရဲ့ဘာတွေပါလဲဆိုတော့ပုံနေရာသွားဒီနေရာသွားတိတ်ပြောမသွားတတ်ဘူးလေမသွားတတ်တော့အဲအပေါ်မှာဘာရှိရဲ့ဆိုရင်အဲပြီးရင်အပေါ်မှာဘာရှိတော့အပေါ်မှာသွားစားတတ်ပြီးအဘိုးကိုအခံကိုလာပြန်စင်းအဲဘယ်မှာတိတ်အပြန်မို့တိတ်ပြီးတော့အချက်ယူစရာမလိုလေတက်လေကနဲ့စင်းလာလိုက်ရုံနဲ့အဲအဲ့တော့အဆင်ပြေတယ်အဲဒါပေမဲ့အခုဒီရောက်တာအနေတိုင်းသွားတာမဟုတ်ဘူးဒီရောက်တာ9ရက်ဆိုရင်တစ်ခါပဲဘာပေါ်တက်တယ်အဲ့ဒါခုတနေ့ကကိုညီနန်းတို့ဘာလို့လာတော့လေတစ်ခါပေါ်တက်သွားအပေါ်မှာအဲ့ဒါမိုးရီရွာနေလို့အာဟိုလေဟိုဟာ roof top ကနေရာတွေပြောင်းသွားအဲ့တော့အဲ့အကြောင်းဒီနေရာမှာကြတော့ဘာကောအဆင်ပြေတယ်နေရတာလည်းအဆင်ပြေတယ်နေရတာလည်းအဆင်ပြေတယ်ဝန်ထမ်းတွေလည်းအရင်ဆက်ဆိုင်ကြီးကောင်းတယ်လေအားကြောင့်နိုင်ရှင်အဆင်ပြေညီမရောအိုင်ပစ်မှာလားဟာအဲ့ဒီတော့ကာအာပုတ်ကာအာပုတ်ကလည်းဟမ်အိုင်ပစ်မှာဘာမှလည်းမတွေ့ပါဘူးခုနကတော့ဒီမှာတယောက်အပေါ်တက်ကတယောက်ကအမကမှလှမ်းကြည့်နေတာသူလည်းပေါ်ကနေကြည့်ပြီးတော့ပြင်ဖြူဆက်ပြာက6500ပါပန်းကလေးပြင်ဖြူဆက်ပြာတကယ်ဖြူတာနော်တကယ်ပြောတာနိုင်ရှင်ဆိုအရင်တော့တင်နေပါလေအဲ့လိုမတိုက်တော့တင်နေပါရမဲနေခုဆိုတင်နေပါဖြူရတော့မတင်ဖြူဖြစ်သွားပြီတကယ်ကိုဖြူလာတော့အဲ့တင်းနောက်ပြီးတော့အခါနားမှာလေထမိန်နေပါဘူးတော့လေအဲ့ခါပြီးတော့ဒီဘေးနားတွေမှာလေထမိန်နေဝေးအရန်ကြက်တာနိုင်ရှင်ကအကြက်ပိတ်တခါကြရင်နိုင်ရှင်ကဟွာလေဘိုက်စီးတွေပါဝေးရလေဘလိုပဲဖြစ်ဖြစ်တခါသေးကြရင်နည်းနည်းလေးဝလာပြီးတော့ပါဆိုဘိုက်စီးတွေဝတ်တယ်ပြီးတော့နိုင်ရှင်ရောက်တဲ့ white shape ပါလို့ပါလို့ဝတ်တဲ့အခါကြရင်အဲ့ခါတွေပါမှာအမဲယာကြီးတနေ့လုံးဝတ်တဲ့အခါကြရင်ဖြစ်တဲ့အခါအဲ့ဒါကြီးနဲ့တိုက်တယ်ပြန်ပြောက်ပြီးတော့ပေါင်ချားတွေပေါ့နော်အဲ့လိုမျိုးပြောက်ပဲဆိုလေအဲ့တင်ဖြူဆက်ပြာ6500အရန်ကောင်းတယ်နိုင်ရှင်ဆိုပုံပြီးအကြရင်နိုင်ရှင်ထပ်မှားရမှာဝယ်မယ်လေကောက်ဖို့ဝယ်ဝယ်ပါရှင့်ဟိုတယ်မှာတွေ့လဲခေါ်ပါနော်မနိုင်ရှင်က9ရက်နေ့မှပြန်มาပါမတနာတင်ပြဆက်ပြနှစ်ခဲယူမယ်ဟုတ်ပြီအဲ့တော့ဒီမကြီးဆက်ပြဆိုလဲတအားကောင်းတယ်မကြီးဆက်ပြကကြတော့လေငားခဲယူငားခဲလက်ဆောင်ရမှာငားခဲကဘာလဲဆိုတော့တစ်ခဲကို9000ငားခဲဆိုမှ2000ခွဲ2000ခွဲယူပြီဆိုရင်2000ခွဲပို့ထက်ရမယ်သူကကြတော့လူကြီးတွေလည်းတအားကြိုက်တယ်လူကြီးတွေတအားကြိုက်တယ်နိုင်ရှင်အမေဆိုရင်စီချုံသမားပေါ့နော်စီချုံသမားဆိုတော့သူအသားရည်6တယ်စီရည်တောက်ကြတယ်တခါတည်းကြအသားရည်6တယ်ပြီးတော့တခါတည်းကြရင်ဟိုဟိုနားမှာကုတ်ဒီနားမှာကုတ်ဆိုတော့စီချုံသမားဆိုတော့အနာလေးတွေမပြောက်တာလို့ပါလို့ကြာတယ်သူကဗီတာမင်စီပါတော့အနာချက်တာတွေပါလဲရှိတယ်မြန်နေပေါ့နော်အနေရွတ်တွေပါဆိုတော့ပျောက်သွားတယ်ပြီးတော့အဲ့လိုပေါ့အဆက်အဆက်တွေအပြောက်အပြောက်တွေဆိုတော့သူကအရန်ကောင်းတယ်မျက်နှာတွေပါလဲတိုက်လို့ရတယ်နော်ဆယ်တုံးစေးရှော့ပေးလာမှာတဲ့စင်ကာပူကိုပေးကြလို့ပါရှင်တဲ့ဟုတ်ပန်းကလေးကိုအောက်မှာအာမမနန္ဒာကျော်တို့ကပြောပေးပါနော်ရှော့ပေးလာမရှော့ထပ်ပြီးတော့ရှော့ပေးလာမရှော့ပေးလာဆက်6ပြည့်3နဲ့အခန်းနံပါတ်မှာလာပူပေးလို့ရလားအမားတဲ့လက်ဆောင်လာပေးမယ်လက်ဆောင်လာပေးမယ်အညမလေးကို6ပြည့်3ဟိတ်နန်းပါဦးပေးပါဦးဘာယူစနာလဲမျက်နှာတိုက်လို့ရတယ်ကာအပုတ်ကဘာယူနာအ6ပြည့်3ကညမလေးရလေအခန်းနံပါတ်6ပြည့်3ကညမလေးရစက်ပြာလိုချင်လို့လေသွားပို့ပေးပါဦးပို့ပေးမယ်တင်းဖြူတင်းဖြူစက်ပြာလားမသိအိုက်ရှင်နိုင်ရှင်နိုင်ရှင်မိတ်ကဆရာတွေအဲ့ဒီကနေကြည့်လိုက်တော့အာဒီဘက်ချမ်းပဲနိုင်ရှင်တို့ကဒီဘက်ချမ်း၄တက်6တက်ဆို6ထပ်ပါ6ထပ်ပဲယောက်ျားတို့ပဲ6ထပ်ပေါ့မကြီးဆက်ပြငားခဲယူရင်အန်တီတော်မမကငားခဲလက်ဆောင်ရမှာအဲအဲ့ဆိုရင်နိုင်ရှင်ဆိုကိုတလောဆိုရင်ကိုလဲဘယ်လိုပြောမလဲအရင်ရောဟိုကိုတိုင်ကြော်ညာပေးရဆိုမယ်လေအလကားအရင်မယူဘောနော်အဟုတ်တယ်တဲ့တင်ဖြူဆက်ပြမမတော့ဟိုမှာမတွေ့ပါဘူးဟိုမှာလေးဟိုမှာလေးမမဟိုမှာလေးတင်းနဲ့တော့လေးမှာအဲ तू က6 7 3လေးဟုတ်လားအခါနဲ့ဟိုမှာလေးတက်လာပြတက်လာအေးအပေါ်ပဲဒီမှာဒီမှာမန္တလေးကနေပြီးတော့ဟိုဘော်တက်ကဒီဘော်တက်ကလမ်းတွေမှာတော့ပို့ပေးမယ်လက်ဆောင်ပို့ပေးမယ်ဟုတ်လက်ဆောင်ပို့ပေးမယ်အတင်ဖြူတာအရန်မိုက်တယ်အဲ့မှာတိုက်ကြည့်အရန်ကောင်းအာဆိုတော့အရှင်အဲ့မန္တလေးဘော်ဒါတွေ့ဘော်ဒါဆိုတော့ခုမှဒီမှာအမအိုင်ဘစ်မှာတွေ့လာဒါပို့ပေးလာဒါလက်ဆောင်ပေးမယ်အရှင်လေအဲ့ဟိုဘောနော်တခါတလေကြရလေဝဲတယ်မိသားစုအတွက်တခါတကြအမေကဒါဒီဆက်ပြလေးလိုချင်တယ်ဆိုတော့အဲ့ဒါလေးကျေးဇူးတင်ပါတယ်နန်းနန်းရေထိုးမှလာမသိတော့ပို့ပေးပါလားကိုတလုံးချုပ်ကြည့်နေလန့်တော့အောင်မယ်နော်ရေကူးပါတဲ့အာကပို့ပေး6-3မဟုတ်ဘူးနာဘာပါလဲသူက6-3နဲ့6-3အခန်းနံပါတ်6-3ရောဒါကြီးပါလေတင်ဖြူဆက်ပြာငားခဲ့ယူနေတာအမတင်ဖြူဆက်ပြာကြတော့လေဒီ promotion နဲ့မှာမပါဘူးသမီးသုံးဖို့တတ်ပေးလိုက်ရင်သမီးကကြော်ညာပေးတာ6-3
အခု promotion နဲ့မှာအဲအုံးကြီးရအုံးကြီးရအုံးမကြီးဆက်ပြအဲ့ဒီရွှေမြစ်တောင်မကြီးဆက်ပြလူကြီးရနေတအားကောင်းတယ်သူကလေအဲ့လိုအသားရည်အရန်ချောင်းနေတာတို့အသားရည်လေအဲ့လိုပကြအပ်နေတာတို့တစ်ခါတလေကြာရင်လူကြီးဒီဥတုပူတယ်မကြီးရလေမကြီးတက်ကအရန်ကောင်းတယ်လေနော်တမင်တို့ဒီလိုမျိုးအဲ့လိုမျိုးအသားရည်ရတာဒီကစိန်တာဝါအလုံးလိုက်စိန်တာခုကမှလေပွဲချက်နေကြပိုင်းမှာတော့ဟဲ့နင်တို့ဟဲ့ဟဲ့မင်းငါတို့မကြွေးဘူးလားငါတို့မကြွေးဘူးအဲ့ဒီစားတော့နေဟဲ့နင်အရန်တစ်ခုကောင်းဆန်တာပဲအရန်တစ်ခုကောင်းဆန်တာတို့လားဒီမှာကောင်းတယ်စားပါပေါ့ပြောလားဒါချီရချီရအောင်အပြုအတောက်စားกินတယ် waffle bar waffle bar ကိုကြိုက်တယ်ဆိုတာလေအဲ့အဲ့ဒီမှာအစားတောက်တွေရှိတယ်ပြီးတော့တစ်ခါသေးကြိုက်လူငယ်တွေအပေါ်မှာဟီဟီဟာဟာကြီးလောက်တာကိုကိုကလေအဲ့လိုကြည့်တာပေါ့ပဲအဲမကြီးဆက်ပြာကတစ်ခဲကို9000ဆိုရင်9ခဲဆိုရင်2000ခွဲ9ခဲ2000ခွဲပို့ယူရင်9ခဲလက်ဆောင်ရတယ်ပြီးတော့ဒါက model ဂုံရှိန်ဝင့်ထဲအရန်ဆိုင်တော့ဆက်ပြဂလူတာဆက်ပြအသားအရန်ဖြူတယ်အသားအရန်ဖြူတယ်ဆိုတာကသူကလေအထဲမှာဂလူတာတွေပါတယ်နှုတ်တွေပါတယ်တနခါးတွေပါတယ်ပြီးတော့လေဒါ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 မမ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 အဲ့ဒါလေကိုပြင်းချစ်တီခမင်းစားနေတယ်တော့ဒီမှာပဲတစ်ခါလေးစားလိုက်တော့ချစ်တီခမင်းဆိုအပြင်ထွက်နေအောင်ဒါကွာမိုင်းမိုင်းဒီအပြည့်ရပါလေသမီးမပြောတတ်လို့ရှောက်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 ခါးသီးလားရှောက်ဘလူးသီးလားအခုတ်ခုပို့ပေးတာပေါ့ရှောက်ခါးသီးလားရှောက်ဘလူးသီးလားမသိအဲ့အသားကြည့်တယ်မှာပါလာအရန်ကောင်းတယ်နော်အာစီပီသွားပါနိုင်ရှင်ပေးထောက်ထားပါတယ်မျက်နှာတိုက်ဆက်ပြနှခဲယူမယ်ဒါကအသားကြီးဆက်ပြเนาะတခဲကို9500 9ခဲယူရင်3500ကြာတယ်9ခဲယူရင်9ခဲလက်ဆောင်ရမယ်ဒါလေးကမကြီးဆက်ပြဒီကိုလုံးတိုက်လို့ရတယ်မျက်နှာမှာတိုက်လို့ရတယ်သူကကြတော့ခုနနိုင်ရှင်ပြောသလိုဝက်ချံပေါက်ရင်ဝက်ချံမှာညှစ်လိုက်တဲ့အမဲဆက်တွေအနေရွတ်တွေပြီးတော့အဆက်အပြောက်တွေပြီးတော့အဲ့လိုမျိုးပေါ့เนาะကုတ်ထားတဲ့ဗားရာဆိုရင်အနာတွေမကျက်တာလို့ဗားလို့လေအဲ့လိုမျိုးတွေကဘိုက်အမကြီးသင့်တဲ့ဗီတာမင်စီနဲ့အဓိကထားပြီးတော့ထောက်လုပ်ထားတာဖြစ်တဲ့အတွက်ကိုဒါလေးကကြတော့တဘူးကို9000ငါဘူးယူရင်မကြီးဆက်ပြက9ခဲယူရင်2000ကျွဲဒါပေမဲ့9ခဲယူရင်9ခဲလက်ဆောင်ရဆိုတော့ကိုကဝယ်ပြီးွားပြီကို9ခဲဝယ်လိုက်ပြီဆိုရင်ကိုရဲ့အမေကိုလည်း9ခဲလက်ဆောင်ပေးလို့ရတယ်ကိုရဲ့အမကိုလည်းခွဲပေးလို့ရတယ်ကဲလက်ဆောင်ပေးထားတာအရန်မိုက်လက်ဆောင်ပေးတဲ့အစီအစဉ်ကအရန်မိုက်တယ်အဲ့တင်မဆက်ပြတင်ဖြူဆက်ပြတစ်ခုဒါဒီနေ့ဟွာကွာထဲမှာမပါတာအခုအရှင်ပြဆရာမရှိတော့ကိုကညီမလေးလက်ဆောင်လှမ်းပေးလိုက်ပြီဆိုတော့လေပြဆရာမရှိတော့ဘူးအဲ့ဒါလေးကတင်ဖြူဆက်ပြလေးကကျတော့6500တကယ်ကိုတင်မတွေတအားဖြူ6500တင်ပါမှမဟုတ်ဘူးအဲ့ဂျားတွေတွေအဲ့ပေါင်တန်ကြားလေးတွေပါအရန်ဖြူတယ်အရန်တကူကောင်းစမ်းတယ်အမန်းတို့ကသူ့ဘာသူကြိုက်ပြီးစားအနှိုင်းဆုံးမချိုးရင်တွင်းမယ်နိုးနေတာလည်းတွင်းဟဲ့ဘာသူလဲဗီဒီယိုကောပြောနေငါဖန်နေငါဖန်ဆိုပြီးနေကဘာလို့ပြောနေလဲไอ้มาชิไบโกลาแก่มั้ยเนาะ14ရက်นี่ตัวปูยะมาอ๋อโอเคป่ะเจ๊สุป่ะโอ๋มาเป็นไปแล้วเนี่ยมาเต็มเลยพี่ก็เลยเต็มเลยพี่ก็เลยอ๋อเต็มเลยพี่อ๋อโอเคๆๆโกเจ๊สุป่ะฮะซียังเนี่ยซีอ่ะพอแล้วปังกะเลียมะไนชินโชชิโลอาเปดาอะอะตาผู่สับญา9ตงอะส่วนปังกะเลียอะยังกูอะตาอีผู่တော့มามะไนชินကိုချစ်ပြီးတော့อาเปတဲ့အတွက်ဒီထက်ပို့ပြီးတော့อะตาလေးတွေဖွဖွေးဖြူပြီးတော့ဥလာပါစေ9ตงဆို9ตงสับญา9ตงလက်ဆောင်ပေးမယ်เนาะซีบีတဲ့ဝင်လို့မရအောင်ဘင်းဘင်းရေတဲ့ดูอ่ะလေမတ်တန်တော့မကြီး3ခဲอะตาผู่2ခဲဆိုရင်9ခဲပို့ရလာเออအဲ့ဒါကအမပြောပေးအောင်မကြီး3ခဲဟိုဟာ2ခဲမျှရင်9ခဲလက်ဆောင်ရလာတဲ့အဲ့တော့လေးပြောပေးအောင်เนาะမမနန္ဒာကျော်တမီးကိုအမီအဲ့ဒါလေးသူကဒီလိုစားရက်ကလေးနဲ့တေချာလေးရေးပြလိုက်တာနိုင်ရှင်မသိကဲနှခမ်းနေတွေဆိုးပြတော့မယ်ပေါင်သွားရင်နိုင်ရှင်နှခမ်းနေလှတာပြီးမပေါ်တော့ဘဲနေလိမ့်မယ်အဲ့ဒါပြီးတော့ sleeping mat ကတော့အရမ်းမိုက်ဒီမှာကြည့်ဒါလေးကခဏနေဒါဒါလေးကကြတော့နိုင်ရှင်ဒါလေးကကြတော့ serum ကရွှေဖက်လေးတွေပါပါ serum ကြတော့ဒီမှာအမဒီနေ့ serum မပါပါလားရေးထားတာမမြင့်မဝေးလိုက်ယူဟုတ်လား serum ဈေးမပါဘူး serum ကလေဒီမှာရွှေတွေနဲ့ซีรัมก็เลยชวนปุ๊ยน่ะเว้ยสวยผัดเนี่ยซีรัมก็อ้าเยเลยก้าวน่ะทุกเสียซีรัมนายชินยังใจดอซีรัมไอ้เหล่าดิเล่นนี่มาတော့อ้าตาเหยียไม่เปียงแว้นนี่တော့มะล่ะอาม่ารู้เนี่ย
ูตี้ควีนเนี่ยเดี๋ยวตะมาหนูมาพี่น้องเลยบิวตี้ควีนอ่ะเลยเลเซอรี่ดิล่ะเลเซอรี่ควอลิตี้อ่ะเลยควอลิตี้อ่ะเลยยังกางเลยปิซี้เนี่ยทุบโหมอแหน่อกลงอ่ะเลเซอรี่เว้ยเลเซอรี่โหมาเลยซี้อ่ะยังตัดตาเลยซี้อ่ะเลยยังโหมาไหนสมမြန်မာနိုင်ငံရဲ့လူဒန်းစားပေါင်းစုံပုံလို့ရတဲ့ပုံစံမျိုးပေါ့ဆိုတော့ချမ်းသာလူတွေသုံးတဲ့ခါကျရင်ချမ်းသာလူတွေဟဲ့ဟဲ့ဈေးလေးရတော့ဆဲဖြစ်တယ်တော့ဒါပေမဲ့ဒါပေမဲ့ကောင်းတယ်ဟဲ့ဆိုတာမျိုးကြီးဟမ်တက်ပြပြီဟုတ်ပါလားဟိုငါတိုင်ပြပြလိုက်ဟုတ်အခုတောက်မယ်ဟဲ့ငါတိုင်လက်ဆောင်ပြပြလိုက်တယ်တက်ပါဘူးလေးပါတော့ဆောက်ပါအောက်အောက်ဟုတ်လားအော်လေအဲ့တော့ဒီဒီ ary တုံးနေမှာတော့နိုင်ရှင်အသားလေမချီပဲနဲ့ခံနိုင်ပါမလားเนาะအဲ့တော့လေနေတိုင်းတုံးနေတခါတလေဆိုရင်တနေ့ကိုနှစ်ချိန်လိမ့်နေအခုလိုမျိုးဘဲမှမသွားရအောင်ဟိုတယ်ထဲမှာပဲနေနေဆိုရင် air con နဲ့လေတဲ့မလားအဲ့လိုမျိုးဆိုနိုင်ရှင်ကတုံးနေအဲ့လိုမျိုးလေးပေါ့เนาะသူများလို့အများအကောင်းစားကြီးတွေဈေးကြီးတာကြီးလို့နိုင်ရှင်တို့မတုံးနိုင်ဘူးပေါ့เนาะဒါပေမဲ့ကိုယ့်ရဲ့တသက်တာမှာကိုယ်အသက်ကြီးလာတဲ့အခါမှာကိုရဲ့ဝင်ဝင်နေနေသွားတယ်ဆိုရင်တောင်ဒီလိုမျိုးပစ္စည်းလေးတွေကကိုအမြဲတမ်းပေါ့နော်ဝယ်သုံးနိုင်တဲ့ပုံစံမျိုးနဲ့ quality လဲကိုစိတ်ချနေပြီ quality လဲတည်နေပြီငါအမြဲတမ်းလေးလဲတတ်တတ်လို့သုံးမယ်ဆိုရဲပုံစံမျိုးလေးဖြစ်ရမယ်လေဟုတ်တယ်မလား skin care ဆိုတာတစ်ခါသုံးပြီးပြီးတာနဲ့ရက်သွားလို့မရအောင်ရက်သွားလို့မရအောင်အမြဲတမ်းသုံးနေရအမြဲတမ်းသုံးနေရမှာတတ်တတ်လုံးသုံးနေရမှာသုံးတဲ့သူနဲ့မသုံးတဲ့သူနဲ့ဘာကွာလဲဆိုတော့အရင်ကြီးတော့ကွာနိုင်ရှင်အဲ့ဒါကိုတကယ်ကိုနောက်ကျစွာတည်တာအရင်တော့ကဒါလွန်ခဲ့တဲ့လွန်ခဲ့တဲ့ပေါ့နော်နှစ်ပေါင်းပေါ့နော်စနေကြော်လောက်ခဲရတာနိုင်ရှင်တို့သုံးတယ်ဆိုနိုင်ရှင်အရင်ဒီထက်ကိုအများကြီးပဲပို့ပြီးတော့အသားကြီးကောင်းနေမှာပေါ့နော်အခုမှတော့နိုင်ရှင်ကတော့ဒါအမှီလိုက်နေရတာပေါ့သူများတွေနဲ့အမှီသူများတွေထက်ကိုနိုင်ရှင်တို့အမှီလိုက်ပြီးတော့သုံးနေရတာနိုင်ရှင်စကင်ကဲသုံးတာတစ်နှစ်တောင်မရှိသေးဘူးတစ်နှစ်တောင်မရှိသေးဘူးပေါ့တစ်နှစ်တောင်မရှိသေးဘူးနဲ့ဒီလိုမျိုးတကယ်တည်းအဲ့လိုမျိုးဖြစ်နေရပေါ့တကယ်သုံးတာလားတကယ်သုံးတာပေါ့နိုင်ရှင်မြင့်မော်ရဲ့ရာဇဝင်ကိုတစ်ချက်လောက်စစ်ကြည့်လိုက်နိုင်ရှင်မြင့်မော်ကလေဒီဟာသုံးပြီဆိုရင်ဒီဟာကိုတကယ်သုံးတယ်တကယ်သုံးသုံးတယ်ဆိုတော့အခုကင်မရာထဲမှာသုံးပြတာမဟုတ်ဘူးအိမ်မောင်မတကယ်ဆွဲသုံးတာတလားတန်ဒီနှစ်လားတန်ဒီဒီအမဆိုရင်နိုင်ရှင်ကိုဒီသူ့ရဲ့ဒီ beauty queen ကို live sale လုပ်ဖို့ကြီးညာဖို့ကြီးညာပေးဖို့ဈေးရောင်းပေးဖို့နိုင်ရှင်ပစ္စည်းတွေကိုဘယ်နှလားလောက်ကြီးချိုးပေးထားလဲဆိုတော့သွားမေးကြည့်လိုက်သွားမေးကြည့်လိုက်အဲ့ဒါသူ့တယောက်တည်းမှမဟုတ်ဘူးအခုဆိုရင်တအိမ်နဲ့ထည့်ရစီတအိမ်နဲ့ထည့်ရစီဆိုရင်နိုင်ရှင်ကိုဟိုးရုံးကလေးကတအိမ်နဲ့ထည့်ဖို့ကိုချိုးပြီးတော့ပေးထားတယ်ပေးထားတယ်နိုင်ရှင်မသုံးဖြစ်ဘူးမသုံးဖြစ်ဘူးဆို live လုံးဝမလွှင့်ပေးဘူးကိုလည်းမအားသေးဘူးဒီပစ္စည်းပေါ်မှာလဲကိုအာယုံမရောက်သေးဘူးဆိုနိုင်ရှင်လုံးဝအခုဆိုရင်နိုင်ရှင်တုံးတယ်ကြိုက်တယ်အခုတက်တယ်လေအခုဒီအဲ့ဒီတအိမ်နဲ့ထည့်တဲ့ဟာကိုတအိမ်နဲ့ထည့်တအိမ်ချင်းနဲ့ဟာတို့เนาะပြီးတော့ကိုယ့်ရဲ့တအိမ်ကိုနေတိုင်းတန့်စင်တာလေအဲ့လိုကောလိပ်ချင်းအခုအဲ့ဒီအမတွေနဲ့မလုပ်တော့ဘူးစာချုပ်ပြီးွားပြီဆိုပဲနိုင်ရှင်ဆက်ပြီးတုံးနေတယ်အခုတက်တယ်လေဟိုတယ်မှာပါလာတယ်နိုင်ရှင်ရဲ့ခေါင်းရင်းမှာအိတ်ကလေးနဲ့ထားထားတယ်ညကျရင်အဲကောလိပ်ချင်းထည့်တာတစ်ခုရဲ့ပြီးတော့ဟာဘယ်ဂျေပေါ့เนาะတအိမ်ကိုတန့်စင်တာမရအောင်လို့အနံဆိုးမထွက်အောင်အဲ့ဒါဆိုရင်နိုင်ရှင်နေတိုင်းတနည်းကိုနှစ်ချောင်းအမြဲတမ်းထည့်အဲ့တော့ကိုမသုံးတဲ့ပစ္စည်းဘာတခုမှနိုင်ရှင်တောင်းတောင်းမလုပ်ပေးဘူးမကြင်ညာပေးဘူးစီမံကအမစီမံဖြစ်ပေးပါအောင်တမျိုးဒီမှာစီမံဈေးမပါလားခုနကရေးတော့ရေးလိုက်ဘလို့အသားတူဆက်ပြာကဘလောက်လဲညီမရေးတဲ့ဝန်ထမ်းတွေအတွက်တဲ့အားပေးမယ်အသားတူဆက်ပြာကတခဲကို8500မမ8000နဲ့ဟုတ်8500ဆို9ခဲယူရင်3500ပေါ့အမ9ခဲထက်ရမယ်အဲ့ဆိုအမဝန်ထမ်းတွေကိုအခုတရင်ကျွတ်တွေပါလက်ဆောင်ပေးခြင်းနဲ့ဆိုအရမ်းမိုက်တယ်လေညီမနော်အဲ့တော့မိုးဘိုးလေးနဲ့ဒီဘက်ကအသားတူဆက်ပြာခဲလေးနဲ့မိုးဘိုးလေးနဲ့အသားတူဆက်ပြာခဲလေးနဲ့အဲ့လိုလဲပေးလို့ရတယ်ဟမ်အနန်းဒီမှာလာစောပါဒီမှာဖေးရည်နေတယ်ဟောအေးသားမိမှာသူက9កောင်းနဲ့ပါတယ်ဥမာ9កောင်းကြီးပဲဒါအဆက်တက်ခံနှလုံးသားကြီးပေါ့ဆိုတော့ဆက်တက်မှရမှာလीမဆက်တက်ပဲနေတော့မဆက်တက်ပဲနေတော့ရောင်းပေးလို့မရအောင်လीမဆက်တက်ပဲနေရောင်းပေးနိုင်ရှင်ဒီထက်တော့ပတ်စံနေပို့ရသေးတယ်နိုင်ရှင်ကိုအပ်ထားတဲ့ဟာကြီးအများကြီးပဲဟဲ့ဒီ product လीဟုတ်ကဲ့ဒီဟာလေးကတော့လीစီရမ်လေးကတော့လीစီရမ်ဆိုတာနဲ့ဘာဆိုတော့လူတိုင်းသိတယ် moisturizer ဆိုတာနဲ့ဘာဆိုတာเนาะ sun cream ဆိုတာနဲ့ဘာဆိုတော့သူ့ရဲ့အချက်တွေကအကုန်လုံးဘာနဲ့လုပ်ထားတာနေပူတယ်ဒါတွေကလीဟိုပါဘောအကုန်လုံးက definition တွေလိုပဲအကုန်လွတ်ချက်ထားလို့ရတန်းပြီးတော့ပြောရုံပဲဒါပေမဲ့ဟို product ကလာအပ်လိုက်ခဏလေးပဲတစ်နာရီလောက်ကိုလွှင့်ပေးလိုက်ပတ်စံလေး10သိန်းလောက်ယူလိုက်အဲ့အလေးမနားလိုက်နောက်ပြီးတော့2နာရီလောက်ခြားပြီးတော့မှနောက် product ခုကလာအပ်လိုက်ဒါလေးညာလေးရတော့လေနောက်2ရက်လောက်မှဒါလေးရတော့ဘလူးကောင်းတာတမီးရတော့အဲ့လိုမျိုးနဲ့ကိုအများကြီးပဲထိုင်သိမ့်လို့ရတယ်ဒါပေမဲ့လေမချမ်းသာရင်မချမ်းသာမှချင်းနဲ့အဲ့လိုမျိုးမလုပ်ဘူးအခုဒီ beauty ဘောနော် beauty queen ကိုလွှင့်မယ်ဆိုရင် beauty queen ရဲ့အရှိမနိုင်ရှင်ဘာလွှင့်ခဲ့လဲလူတိုင်းသိတယ်နော်ဘာ product ကိုလွှင့်ခဲ့လဲလူတိုင်းသိတယ်နော်နိုင်ရှင်ဒီအသားရည်နဲ့ပတ်သက်လို့ဘာ product ကိုလွှင့်ခဲ့လဲအဲ့ဒီ V9 ကိုနိုင်ရှင်ရက်ချပလိုက်အားလုံးသိရနော်နိုင်ရှင် V9 ကို V9 နဲ့နိုင်ရှင်နဲ့ဆိုဘယ်လောက်ထိတောင်တွဲပြီးတော့သူတိွားတာလဲလုံးဝအရန်နဲ့ quality နဲ့အရန်ကောင်းသွားပြီ V9 နဲ့လည်းဘောနော်အကုန်လုံးလဲအကုန်လုံးတွဲတိပြီးွားပြီ V9 product အရန်ကောင်းတယ်ဆိုတော့လဲအရန်တိွားပြီးလုံးဝရက်ချလိုက်ပြီးအခုနိုင်ရှင် beauty queen ကိုစမ်းပြီးတော့သုံးတယ်အရန်ကြိုက်ပြီးဆိုတော့မှနိုင်ရှင်စကြင်ရ
เนาะอย่างนี้ใช่ปีส่วนมาไหนเสร็จซาเจียนอย่างบ่เนาะอะไรจังดาริยาไหนเสร็จตะเกต้องพี่รอมาตะคู่ตะคู่จอญาเราไม่เสร็จตะคู่ยัดฉาจะฉะเลยตู้ตัวเลยกูตาวินเจวาบีลุกเลยลุกไปวาบีซาจุกเลยปี้ตวาบีถ้าสวยนอกตะคู่นอกตะคู่กั้นลั่นน่ะเอาละขันเอ๊ะไอ้โหลမျိုးไอ้โหลမျိုးပဲตวาเลยอาโหวาดิเดี่ยวตอกดิยาดิเดี่ยวตอกไอ้โหลမျိုးบาตะคู่มาไม่รู้ไอ้တော့ตีๆตักๆคลีเนี่ยกูอลุกกูไอ้တော့โหกูสกินต้องเนี่ยอาคามาเลยทิทิยะยောက်ชื่ออ๋องาโหวาสวยกูละริมาสวยงาโหวาดิต้องท่าล่ะเวงาเยโหวาเยอตาเยดาเลเองาไม่เป็ดซี้อูแห่အဲဒီလာနေမှာဆိုရင်ဟဲ့ငါရဲ့အသားကြီးကဒီ duty queen ကိုတုံးထားတာပဲဟဲ့ငါရဲ့အသားကြီးကမပြည့်စည်ဘူးဟဲ့ပို့ပြီးတော့လူဖက်ဦးအပ်လာတယ်အဲတို့ဖြစ် sleeping mat sleeping mat ကလေးမတ်တင်ဒီလာအရန်အရေးကြီးတယ်မရှိမဖြစ် main ကလေးတိုင်းယောက်ျားလေးတိုင်းမှာမရှိမဖြစ်ဘာဖြစ်လို့လဲဆိုတော့အဲ့ sleeping mat ကလေး emergency အရန်အရေးပေါ်တုံးရတယ်ဥပမာဆိုနိုင်ရှင်သူများတွေကတော့အခု duty queen ရဲ့အမကတော့ပြောနေမက်ပန်ပွဲရှိရင်မက်ပန်ပွဲရှိရင်နိုင်ရှင်နဲ့ဒါလေးကိုလည်းညာဘက်လိမ့်လိုက်တယ်မနေ့ကျ no နိုင်ရှင်နေတိုင်းလိမ့်တာနိုင်ရှင်တို့ကနေတိုင်းပွဲရှိရလေနေတိုင်းလိုက်ရှိတယ်နေတိုင်းပွဲတက်တွေရှိတယ်အဲ့တော့နိုင်ရှင်ကနေတိုင်းသုံးတယ်အဲ့ဒါလေးကလေသူကလေ sleeping mat ကလေအမှန်တကယ်တော့ night cream ပေါ့အမရဲ့ night cream ဟိုမှလေသူကလေ night cream ပုံစံမျိုးမဟုတ်ဘဲနဲ့ sleeping mat ဆိုပြီးတော့ညာဘက်အိတ်တဲ့အခါမှာဒါလေးကိုလိမ့်ပြီးတော့အဲ့ဒီမနှက်ကြရင်လေအမရဲ့မျက်နှာလေးကလေ motto ညာဘက်အဲ့လိုမျိုးလေးဖြည့်ပြီးတော့အဲ့ဒါနောက်ဆုံးလိမ့်မယ်motto ပြီးတော့အဲ့ sleeping mat ကလေးအထွန်းမှလေးဝင်သွားပြီးသူတို့ရဲ့နော်တဆလုံးစာဆိုဘလောက်လဲဟုတ်ကဲ့ပါမမမမတို့ဟိုဘက်ကထွက်ပေးပါအောင်နိုင်ရှင်ကိုတဆလုံးစာတွေမေးနေပြီအဲ့တော့အမနိုင်ရှင်နှစ်ခန်းညီဆိုပြရမမတို့ကိုရောင်းနှစ်ခန်းညီလိုချင်အောင်မယ်တဆလုံးစာဆိုဘလောက်လဲမကြည့်ပါအောင်ဒါအခုပထမဆုံးနိုင်ရှင်ညနေသစ်ဆက်ပြနဲ့အပေါ်ထက်မှာညနာတက်လာတယ်ညနာတက်ပြီးတော့အခုဒီအောက်ရောက်ပြီးဆိုတာနဲ့နိုင်ရှင်ဒီမှာပန်းတီးစိတ်တုံနာလေးကိုလိမ့်နေပန်းတီးစိတ်တုံနာလေးကိုလိမ့်ပြီးတာနဲ့နိုင်ရှင်ကမွိုင်းချာရိုက်ဇာလေးကိုလိမ့်နေမွိုင်းချာရိုက်ဇာလေးကိုလိမ့်ပြီးတာနဲ့နိုင်ရှင်ကစီရမ်လေးကိုထပ်လိမ့်နေစီရမ်လေးကိုလိမ့်ပြီးတာနဲ့ညဘက်မှာတကယ်လိမ့်ရမယ်နိုင်ရှင် sleeping mat လေးကိုနိုင်ရှင်လိမ့်ပေးတယ် sleeping mat ကအကြာကြီးသုံးရအကြာကြီးသုံးရညနာလေးကိုလေအဲ့လိုမျိုးမွတ်ထုတ်ပြီးတော့ကြောက်ကြောက်ရဲ့ဟိုဘက်နဲ့တူစားတော့စားတော့စားမယ်အခုဒါကြီးအဲ့တော့အဲ့ဒီ sleeping mat ကလေးကတဘူးကို4000ကျွဲအဲ့ဒီ4000ကျွဲယူပြီးဆိုရင်တိုနာတဘူးလက်ဆောင်ရတယ်ခုနနိုင်ရှင်ပြောတဲ့ jelly mat တဘူးလက်ဆောင်ရတယ်အဲ့တော့အမတို့က sleeping mat ယူမယ်ဆိုရင်နောက်ပြီးတော့နောက်ထပ်မှာချေတာချေတာအချေသူတို့ညမစားနိုင်ဘူးဟဲ့စားတော့ကိုညမစားနိုင်ဘူးသူတို့ဘာဒီပြောက်ပြဲစားမယ်ချစ်လို့နိုင်ရှင်နဲ့ချစ်လို့အားပေးလိုက်ပြီးတော့မမနိုင်ရှင်နဲ့ကျေးဇူးအများကြီးတင်ပါတယ်အနားကိုမနိုင်ဘူးမရဘူးကောင်းပါရဲ့ကောင်းပါရဲ့မရအောင်ရမ်းချေတယ်ကိုထက်ချေကိုထက်ချေနိုင်ရှင်ကမချေတတ်ဘူးသူကချေတယ်ကုန်းလို့ချင်းနေပြီးမာကြီးရေတကယ်အဲ့တော့အဆက်လုံးကိုမှဘလောက်မှလည်းမရှိဘူးအဆက်လုံးကဘလောက်မှလည်းမရှိဘူးအကြာကြီးသုံးရတယ်နော်အဲ့တော့ sleeping mat က4000ကျွဲအဲ့တော့4000ကျွဲနဲ့တဘူးယူပြီးဟေ့ဆိုတာနဲ့ဒီမှာပန်းသီးစက်ရလဲအော်တိုရပြီးလက်ဆောင်ဒီမှာညချာရီနိုင်ရှင်ကပ်ပြမယ် jelly mat ကလည်းအော်နင်တို့ခုပြီးတခုအများကြီးပဲဆိုတော့အဲ့ဒါပါလို့ပါမြေဘူးလားဟုတ်ပါဘူးငါတုံရင်ငါတုံရင်ဒီမှာမိမဆွဲတာတိတယ်တိတယ်တိတယ်မနာဘူးဒါလေးကဂျယ်ရီရမယ်အဲ့တော့အမတို့တစ်ဆက်လုံးတော့ဝယ်စရာမလိုတခုဝယ်ပြီးဆိုဒီနှစ်ခုရတယ်ဘာဝယ်ပြီးဆိုဘာရတယ်အဲ့ဒါလေးတွေကိုအဲ့လိုမျိုးလေးလေးတို့တို့ချက်လာတယ်မှာသွားမေးလိုက်အဲ့ဆိုနည်းနည်းလေးဝယ်ဦးနဲ့တစ်ဆက်လုံးရသွားတယ်ဟုတ်တယ်เนาะအဲ့ရှင်နှစ်ခန်းညီထပ်ဆိုပြနံပါတ်1ကပဲရောက်ပါဟုတ်တို့ရောတောက်လိုက်မှာရေးရအမမာရမာလဲမတ်တီနီလာအောက်မှာနိုင်ရှင်ပေးထောက်ထားတဲ့ beauty queen beauty queen မာမာနော်လိုချင်နေတုံတုံမုံမုံလိုချင်ရင်ရပါတယ်တုံတုံမုံမုံရေဒီနေ့အတွက်ကတော့အရန်ကောင်းတယ်အရန်ကောင်းတဲ့ဆက်ကလေးတွေနိုင်ရှင်နဲ့ဆက်ပြလေးလဲအားပေးလိုက်ပါပြီတဲ့ကျေးဇူးအများကြီးတင်ပါတယ်ကဲလာပြီ28000နဲ့28000နဲ့နှခန်းဒီလေးဆိုပြမယ်နံပါတ်1အာแม่น้องบ่บ่าวครับแม่เข้าใจครับမပါလို့တော့နိုင်ဘူး။ပေါင်ဒါတိုက်။ဒါလေးကလေပေါင်ဒါတိုက်လေးဒီလား။စီအစီလည်းမဟုတ်ဘူး။ဘလို66ကြီးလည်းမဟုတ်မမိုင်းမှန်အောင်မပါလာဘူး။နှခဏီဆိုတာ။မှန်အောင်မပါလာဘူး။
အဲ့ဒါလေးကပေါက်သူကကြတော့လေအညိုလေးအမ်ဒီအုံးခုံဒီလိုအုံးခုံရောင်လေးနော်သူကနော်သူအုံးခုံရောင်လေးသူ့မမမပေါက်သူ့မမမပေါက်အုံးခုံရောင်လေးညာလေးကလေအုံးခုံရောင်လေးတပူကို2800 2800မဆနာဆနာနာမည်ကိုပြပါတယ်ရှင့်ညာလေးကအုံးခုံရောင်လေးအခုနောက်ပိုင်းရတာอ่าสกินก้าวหีဆိုရင်လေဘာမှလင်းစရာမလိုတော့ဘူးအခုဆိုရင်နိုင်နိုင်အေးလေငါလည်းငါပဲအင်းကူမှာပြီးတာအလားအလားလေးကိုစိုးအခန်းကြီးလေးကိုစိုးမယ်ဟာအာစกินလေးကဲထားမယ်နှာခမ်းကြီးလေးကိုစိုးမယ်ပြီးပြေထွက်ပြီးဆိုနေကမျက်မှန်လေးတက်မယ်အုတ်ထုတ်လေးစောင်းမယ်အဲဘယ်လောက်မိုက်ဒါတော်ပြီးအဲ့လိုမျိုးလေးပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်မတ်တနီလာနိုင်ရှင်ရဲ့စိတ်ကိုယုံလို့လဲမှားလိုက်ပြီးဟုတ်တယ်အခန်းခါဈေးကြီးလားဟုတ်တယ်ခန်းခါတနေ့ကိုအခုမှနည်းနည်းလေးဈေးတက်သွားတယ်တသိန်း4000နဲ့9000တသိန်း4000နဲ့9000တခန်းကိုပေါ့နော်တသိန်း4000နဲ့9000အရင်တုန်းကအဲရှေ့လတော့နိုင်ရှင်တို့လာတော့တသိန်း2000တသိန်း2000ဆိုပဲရှိတာအခုကတသိန်း4000နဲ့9000အာအဲ့ဒါကိုအခုနိုင်ရှင်တို့လည်း percentage တွေသူတို့ short ပေးတယ်အဲ့လိုလားဒါလေးကနံပါတ်1ပါအဲ့ရှင်ဖဲလာမထိုးဘူးမဖဲလာထိုးတော့ဘူးကောင်မဖဲလာအရန်ထိုးမထိုးပါဘူးတခန်းပြလိုက်နဲ့နှာခမ်းကြီးဆက်လာထိုးတာအောက်ကြီးကိုတွေ့လားဘလောက်လာလဲကျမဘလောက်လာလဲအားလိုက်တာလဲစူတာလဲအညိုဒီဒါလေးကအညိုလေးဒါလေးကနံပါတ်1အရောင်လေးပေါ့နော်သူကအုံးခွန်ရောင်လေးချစ်စရာလေးအလိုဟိုကချစ်ဒီကုန်းတော့ဆောက်လို့မရဘူးတဲ့ရပါတယ်ပါဘူးမလို့မရဘူးမကနာသေးမောအလေးကနံပါတ်1နံပါတ်1ပြီးအမောက်ကိုလေး1နဲ့3လေးစီပြီးပါလားဆီနံပါတ်1ကအုံးခုံရောင်တပူကို2800အဲ့ဒါ2800ဝယ်ပြီးဆိုတာ ਨੇ ကလင်အန်မျက်နာတက်တက်ဘူးတပူရမယ်ခုနကမွိုင်းစာရိုက်ဇာတပူရမယ်ပြီးတော့ခုနက1000နဲ့ဂျယ်လီမတ်စ်တပူလက်ဆောင်တစ်ထုပ်လက်ဆောင်ရမယ်နှာခမ်းကြီးတစ်ချောင်း2800ဝယ်တာ ਨੇ ဒီ3မျိုးလက်ဆောင်ရမယ်လက်ဆောင်ပြန်ပေးတဲ့ဟာက2800ဘူးနှာခမ်းကြီးက2800ကဲနှာခမ်းကြီးတပူဝယ်ရုံနဲ့2800တပူဝယ်ရုံနဲ့လာမယ်နှာခမ်းကြီးဒီထက်ကြိုက်တဲ့ကြိုက်ရအောင်အများကြီးပဲဒါတော့နိုင်ရှင်ဒီရောင်လေးကတော့နိုင်ရှင်ဒါသေချာမှန်မပါလို့သေချာမစိုးတက်လို့နိုင်ရှင်မှန်နဲ့မှစိုးတက်တာနော်ဝယ်လို့မရဘူးသူကအမပြပေးမှာနော်1ဝယ်လို့မရဘူးသူကအမဒီမှာအမ blind ပြန်ပေးထားတယ်အောက်မှာလေအဲ့အောက်ကအပြာရောင်လေးဖြစ်တယ် I'm dot me the vtuber အဲ့ဒါလေးကိုနှိပ်လိုက်အဲ့ဒါလိုနှိပ်လိုက်လို့ရှင်သူတို့ရဲ့ဟိုဥစားလေးရောက်လာတယ်ဒီမှာ duty queen ဆိုတဲ့ပေးတယ်ရောက်လာတယ်နော်အမကတ်စတက်ဆိုပြီးလုပ်လဲသူ့ဘာသူအစပြီးတော့မာလိုက်မယ်နော်မာလဲဝမ်းမယ်အစလုံးနေဘလောက်ကြလဲပြီးရင်နေနိုင်ရှင်သွားတယ်မျက်နာလုတ်တဲ့ဆေးကန်းလေးစာလေးပေးပါဦးနိုင်ရှင်နဲ့ဟုတ်ကဲ့ပါအောက်မှာဒီမှာပင်ထောက်ပေးတာပါလေမာကြီးရဲ့မက်ဆင်ဂျာဆိုပြီးအောက်မှာဒီဒီပုံလေးရှိအဲ့ဒါလေးနှိပ်လိုက်ပါနှိပ်လိုက်တာနဲ့ဆက်ပါဟောဟောဟောမာမာဒါလည်းရောက်သွားတယ်နော်အထူးလေးဖွင့်ပြီးအတူလေးကမမမမရေတူးလေးကြံခဲ့တယ်တဲ့ဟုတ်နဲ့ဖုန်းနဲ့ကြံနေတာ။အေးလေ၊မမူးနေလား။အခုနနှုတ်ဆက်ပြီးွားလေ။နှာခါလာနှုတ်ဆက်ပါလေ။ဒီမှာချဲ့ပြီးအောင်လေ။ပစ္စည်းလေးတွေက quality လည်းအရင်ကောင်းတယ်၊ဈေးလေးလည်းတန်တယ်။ Aria 3 အဲ့ဆို2နဲ့4နဲ့ကြံနေရတာ။那來了。對啊。那個是什麼的他都了。啊。我沒有都沒有這些了。哦哦。來吧。我那些都是什麼的。ဒါလေးကနံပါတ်3ငါပေးအာမမတန်တာနှိုင်းရှင်ရဲ့လေး6000လေးလာခဲ့เนาะဒေါက်တာဇယ်လိုရဲ့ဖုန်းနံပါတ်လေးနဲ့လိပ်စာလေးကိုပေးမယ်ဒါလေးကနံပါတ်3ဘာလို့ခေါ်လဲစီမြောက်တူးလားကောက်ချင်ပြီကောက်ချင်ပြီအာဒါနံပါတ်5ကောက်ချင်ပြီဘီနာမခေါ်ရည်ဘို့လေးဘာသူမျိုးတို့ကြောင်မသိပါလေကောက်မှာအခုခန်းငန်းငန်းမခန်းနေဆိုခါဆိုပေးပြရစီအဲ့ဆိုအခုစင်မှာဖာအဖိုက်ကဒီမှာဟိုဖြစ်နေပြီအမကောက်ရရင်စစ်ဆုံးမှာနော်သိနေထားပြွားရဲ့ဒီပါဟုတ်ပါပြီ။ဟဲ့ကမ္ဘာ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 ။ဟဲ့။ဟောခုနပြီ
ဘာလို့ဖြစ်လဲယောက်ျားမမြင်ဘူးသူကသူအင်ဂျိုးနဲ့ဟုတ်ဘူးဟုတ်ရယောက်ျားမမြင်ပါဘူးဘာလို့အရင်ကောက်ခွင့်လေးကောက်ပါလားအရင်ကောက်ခွင့်လေးကောက်ပါလားဒီနော်လေတော့စိတ်ရင်နေလောက်ကောက်နေမကောင်းနေလေဒီနော်ကောင်းတော့သူတို့မြန်ပြောင်းနေပြီစစ်တကယ်ပြောင်းဟုတ်ကဲ့တိုက်တယ်မှာသူများကိုသူများကိုအရင်တိတ်ခါမချတယ်ဘာဘူးတိတ်ခါချရဆိုတော့အနေမပလောက်ဖိုင်မဟုတ်ဘူးဖိုင်တိတ်ခါချရမဟုတ်ဘူးလူတယောက်ကလူတယောက်ကိုစိတ်ရှိရဆိုတာဒါတိတ်ခါချရတဲ့အပိုင်းကံတာမဟုတ်ဘူးဖြစ်ရှိနိုင်တယ်ဟုတ်တယ်မလားဒါအပြူလူပြူရဲ့ဟာဆိုပရောင်းရှိနေသေးတယ်အဲအဲ့ဒါတဘာဝတဘာဝပြောချင်တာအဲ့ဒါတဘာဝမင်းကိုကောင်းလေးရဟုတ်တယ်ဇေယျထက်နဲ့တူတယ်ဇေယျဆိုတော့ဘာမှရောပါဘူးအယောင်ရွေးလို့ရတာပေါ့ဆက်တရားကမ္ဘာစည်းနေတူဆူနေရတဲ့ချောမမျိုးအခုဒီပုံများတူတော့ငိုနေပြီတင်းနေသူပါရောလဲတင်းနေသူပါလို့မသမီးတို့ငါငိုပြီးဝါပြီလို့ပြောလိုက်ရေမတ်ဆန်ငိုမတ်ဆန်ငိုနေလိုက်လို့မငိုတော့သမီးတွေ့ပါဘူးငါမရလို့တော့ကားရချင်းဓာတ်ဘုံရေမထဲမှာဆိုနှခမ်းကပြုံးနေပဲရေဘက်ကငိုနေတုံးပဲဆိုဒါလေးကနံပါတ်5ဟိုင်းရှင်လေးရောအမှမပါလို့သေချာမစိုးပြအောင်နော်ဟာလေးမင်းရေ sorry နော်လောက်လာတယ်နံပါတ်5မျက်နှာဘာမှလိမ့်ကြမလို့နော်အိုင်းအောင်ဒီကမ္ဘာငေါ်နေဆိုင်တော့ဘူးခေါလာကျစ်ရနံပါတ်5ဟိုမှာပါနံပါတ်6နေဦးလေဖြည်းဖြည်းချင်းပေးဦးအခုလေလူတွေတော့မကြည့်ရသေးဘူးကြော့တာနံပါတ်7တည်းအတင်းထိုးပေးလေကျတမ်းစားကြည့်လို့ငားမလိုက်တာအေးကျက်တယ်မစားနဲ့ခနာပါတယ်စောက်တူးလေးဆွဲထားဘာပြောနေဘုံရဘောနောက်ကိုရနောက်ကွာကိုရောမတိုက်ပဲ不是苏丽娘，不是苏丽娘，有个谁哟？有个谁哟？哦，有个谁都不出来了没得？哎呦，我西伯，苏丽娘的你呀，不嘞，地道的你呀，没变呀？黑啦，房里都快买好了，干得了，你不拉去西西的，西的都快到了，那快一点嘛，等等妈妈进来了，那不要了，六个人，西西的，那快到了，那快一点。我们是干吃干吃干。嘿，看你往哪里撇钱呢？我往哪里撇钱？谁来敲的？谁来敲的？人家打的吗？哎，打钱都毛都贵，毛都贵，人家贵死了。人家打他了？打他不？我们都没钱干了。打了嘿，那这个谁在找？你那里有奴才吗？我都是银行的。我都没来哦。来，那啥啊？你来那啥啊？都来那啥啊？对面那啥巧的，我地拉没变嘛。哎，咱们你也都看，哎。你看，你看，都是十六片的米粒，我看你俩都那啥啊？我妈哩，不话听，俺在里面路听的，那是一斤。什么片？菜里养的那把刀。小苦哈。小苦哈。小苦哈。那没得吃，喊路白过吗？没，喊路白过。喊路白过没？现在的哎，你给拉走，你给摸回来。你俺们那都看不起嘛？你俺们那都吃不起。你老是那，你老是那，你老是。这些家伙没事。အစားဘလူးတွေနော်လေအမားလေဟေးကောက်လေးကိုတော့ကြောင်နေကြမကြောင်ဘူးသူကလာကြောင်တယ်အမားဖြစ်ပါဖြစ်ရငါအမြင်နေကြောင်နေသူဆက်ပြာကလေအာဗာလဲမကြီးဆက်ပြာကငါးခဲယူငါးခဲလက်ဆောင်အဲပြီးတော့အသားပြူဆက်ပြာကငါးခဲယူငါးခဲလက်ဆောင်ဟုတ်တယ်နိုင်ရဲ့ဘာမှမလိမ့်ထားပါဘူးရှင့်ဘာမှမလိမ့်ပါဘူးမတဲမို့အောက်မှာပြင်ထောက်တာဝင်မရလို့ရှင့်အောက်မှာဖုန်းနံပါတ်3ခုလာမရှိတာဖုန်းဆက်လို့ရချယ်ရီယောင်ရဲ့နံပါတ်5နော်ဟုတ်လားချယ်ရီချယ်ရီယောင်နဲ့နံပါတ်3ချယ်ရီယောင်နဲ့နံပါတ်3အခုကနံပါတ်5အလဲမှာ2နဲ့4နဲ့ကြံခဲ့တယ်ဒုတိယဖွဲ့အမရဲ့ခုနလေးမသဲမွန်ဆိုတဲ့အမောက်လေဟိုနည်းနည်းတွားပြီးတော့ဆက်ပြပြပါဦးနော် reply လေးပြဖုန်းနံပါတ်လေးပြပါမလေးဂလူတာ5ခုယူရင်5ခုပြောပြရအောင်5ခုလက်ဆောင်ရမယ်နော်ချင်းချစ်ဆောင်နေပြချက်ကလည်းလွယ်တယ် तू ကနော် तू အရင်လေဟို5ဆောင်ကြနေတယ် तू တချို့ကြတော့ရွှဲဆုံနေမကြိုက်ဘူးလေလေလို့ရှိရင်ရွှဲစုံနေမှာဆွဲငါလည်းမကြိုက်ဘူးတော့ကြပေါင်နာပေါင်နာဖိုက်ပါသေးတယ်ပေါင်နာကိတ်ပေါင်နာကိတ်ဖြစ်တဲ့အပြင်ဘုံမှာဖြတ်လို့အရန်ကောင်းတယ်ရိုးရိုးတစ်ရှင်နဲ့ဖြတ်နေအောင်ကောင်းတယ်ဘာမှဖြစ်ဘူးနားတင်တာလည်းမရှိဘူးငါးပြီ၆ပြီဒီပြီကိုကြီးဒီပြီငင်းငါရဲ့အမွေဘူရာဘူရာဘုကဆဲရောဘာပဲကံပြေလို့အားလေးနံပါတ်စီယမီတာဟေးစီယနံပါတ်6နံပါတ်6အချောင်းကို2000ထောင်ပါမတွေ့ပကင်းချင်းနဲ့ရမ်းလိုက်တယ်အကေးချင်းရမ်းလိုက်တယ်အဖေးရတဲ့ဈေးလေးပြီးစတန်ဟုတ်တယ်ဟုတ်တယ်ဖေးရတဲ့ဈေးနဲ့လေရတဲ့လေပါလေလုံးမအောင်လေကစတမာတွေတိုင်းမှာထားတယ်လို့အဖေါ်လို့အကိုလို့ဖြစ်မှာလုံးဝမစိုးရဘူးသူကခက်လို့ပါတယ်တော်ကြမလို့ဝိတာလေးကအစင်လေးနဲ့အကောင်းဆုံးကြည့်တော့မဟုတ်ဘူးကင်မပဲလိုက်လိုက်တာဟေးအမယေဘာပြောပြီးဒုလန်ပြောပါဘူးရှင့်
ကောင်းလေးတိတ်ခေါ်ဆိုရှိတယ်ကောင်းလေးတိတ်ခေါ်တွေရှိကိုမရှိတော့လားလုံးကနေဆက်နေကြလားငါတို့တိတ်ခေါ်တွေကောင်းလေးငငယ်လေးပဲရှိတယ်တော့ပါပြီသနာပါကိုကိုကိုနေမှာအဲ့ကောင်းလေးကြောင့်တော့တိတ်ခေါ်ချိတ်ခိုက်ပါဘူးလားမသိဘူးငါကြောင့်ကောင်းလေးတိတ်ခေါ်တယ်အဲ့ကောင်းလေးဘာဘာကြောင့်လဲခေါ်လဲမင်းကြည့်အောက်ချိုးလားမကူမလေးမိဟွာထွားတော့မယောင်မမှန်တော့မအယောင်ဆက်ဆိုလိုက်တယ်မလားမဆိုးပါဘူးအဲ့နံပါတ်10လားမသိဘူးအဲ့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 အတင်ကဲရတယ်မဟုတ်ဘူးပြောမှမို့ပြောမှမို့ဟုတ်ကဲ့အနမလေးတွေပါတယ်ဒါ kiss me kiss me quick အနေကကြင်နေပြီဒါက enjoy enjoy ကအဲ့ဒါလေးကနံပါတ်ဘယ်လောက်လဲဆိုတော့6နံပါတ်6ကဘယ်လောက်လဲဘာဘာဘာနံပါတ်လဲဟာနံပါတ်6ကဘယ်နံပါတ်လဲဟုတ်ပါ kiss me kiss me ရ kiss me နံပါတ်7အကျင်Number 7. Number 7. Angel. Kiss me. I'm not sure who like that. Kiss me. Who angel so young. Number 8. Mama Balu, Mama Balu. Phone will check me. Hello. ပါလေလာရိုင်းလိုက်ပမရဒီဒီမဲ့တပီဒီမဲ့အခင်ရမှာပုတ်ရလဲပုတ်တပီဒီမဲ့လည်းပုတ်သွားပြီမပုတ်မထိုင်လိုက်တော့ဒီကြောင်လေးမဲ့တာတပီဒီမဲ့မပုတ်ဒီမမဒီရလည်းလိုက်7ဟုတ်ကဲ့ဟာတယ်မလိုက်ဒီမဲ့မပုတ်ကျွန်တော်ပန်းရောက်ပြင်ဒီအောင်စုတင်တယ်ခုနနံပါတ်စင်းလို့ခမနံပါတ်စင်းကလည်းတင်ဝတ်တယ်ဒါစစ်ပါအမတန်တန်ဆုံးတန်တန်မိကဆူဆူကမေးပေးအောင်မပေါင်းမေးအမေရမလဲမိကဆူဆူမေးနေကြားရတယ်ဘာပေးပေးရမလဲလို့မေးပေးပါဘာကောင်းလဲမိုက်ကိုတပ်ပြီးကဲကြောက်ကိုတပ်ပြီးကဲကိုလည်းဒီနေ့ကဖလာထုတ်လိုက်တဲ့ချိန်မှာလည်းကိုချပ်ပြီးကဲနဲ့တွေ့လို့သူ့ယောက်ျားသူ့ပြောရတယ်ဘာလဲဆူဆူကနားမအကန်ကြီးပဲကျော်တော့ဟွာမိကဆူဆန်မာမိကဆူဆန်ပြောသူနာမဆူဆန်နဲ့တော့ဆူဆူလို့ခေါ်တယ်အနားဝါမေးပြရမှာလေစူးစံပြောစူးတိုင်းပဲလေဘူရအာဒီမှာသူဒီမှာငြမ်းော်လေးတော်တော်ဖြစ်နေကြသူเนี่ยအမအင်ဂျယ်ရောင်နဲ့ပူစားဟုတ်တယ်အင်ဂျယ်နံပါတ်9ဟုတ်အင်ဂျယ်ခုစူရနံပါတ်ရောက်လေဟုတ်တယ်10ဒီမှာအင်ဂျယ်နံပါတ်6ကိုဘယ်လိုခေါ်လဲတဲ့ Kiss me Kiss me ခုနအင်ဂျယ်ပြီးတော့အင်ဂျယ်ပြီးတော့ဒါလေးကနံပါတ်9ပဲကနံပါတ်10ပေါ့နော်ဟင်းဖောက်မရမင်းဖောက်မလားဒါအလဲဖောက်ဆိုလို့ရအောင်ဒါအလဲဖောက်ဆိုလို့ရအောင်ဒါကန်ဒီရနံပါတ်ဟုတ်တယ်ချယ်ရီရချယ်ရီပုတ်ပွေးနှာခမ်းမသွေးမရှိတော့လို့ဒါရအလဲမဖောက်ဆိုလို့ဒါပေမဲ့တော်ညူတယ်ဟုတ်တယ်ညနာညူသွားစေအဲ့ရောင်မထက်အရင်ဟုတ်တယ်ဟောက်ကိုမထက်အကျင်မထက်ကိုပေးရမယ်နံပါတ်မထက်မထက်အရင်ကြည့်လိုက်အရင်ကအဲ့ရောင်ဘာကုတ်ပြီးတော့တေချာဆိုးမယ်ဟုတ်တယ်ဘာကုတ်ပြီးဆိုးရရောက်လေခွန်လေးဟောငါတို့ကချက်ကြည့်ပြီးမှာလေမြူလာထွေးတွေထွေးထွေးပြီးပြီတချို့ချက်လာကိုမေးဆိုရလေဟမ်ထွေးတွေတွေလက်ခတ်ခံရရောက်ပြီလေဒီလိုရမယ်ဂလူတာဆက်ပြအရန်ကောင်းတယ်နော်အမရဲနှစ်ခတ်နေမဆိုးသားတုနဲ့ချွတ်ဆွတ်တယ်ဟုတ်အမီးကတမီးအချီမအချီကောင်နေနဲ့ရှေ့တော့ကဲနီတိုင်းနေမကောင်းဘူးအဲ့ဒါလေးမျိုးကြီးလေလိုင်းမကောင်းဘူးလိုင်းကောင်းဟိုကအင်တာနက်ကြာဟောလိုင်းကောင်းနေတယ်အင်တာနက်တွေကြာလိုင်းကြာလိုင်းမကောင်းဘူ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 းအဲ့လိုဖြစ်လိုင်းမကောင်းဘူးဒါလိုင်းကောင်းနေအင်တာနက်ကြာလိုင်းကြီးကြာအဲ့တော့ကွာနံပါတ်9နံပါတ်9ဘယ်မှာသူကြာပါလဲပြေတော့ပါတယ်အဲ့လားပြေပါဘူး
นี่ยนั่นๆๆมาอ่ะหมอนี่ดิตะคู่มาแล้วมาตับนั่นๆมันนับกูบายบายอ่ะบายบายอ่ะบายบายอ่ะบายก็ซื้อซื้อปกมาสุกันเนี่ยก็อเมริกาเปลี่ยนอย่างนี้เนี่ยมานี่ห่าล่ะเออกูนี่ตะคู่มาหัวโค้งๆเฮ้ตัวอย่างตัวใหม่เดี๋ยวมาเลยลูกแล้วเราเลยไปยามเลยไม่เปล่าได้อยู่เลยไม่เปล่าได้ไม่เลยเนี่ยคุณมาเลยเนี่ยไอ้ไปมาล่ะเปล่าได้พี่ยอไปมาล่ะเปล่าได้รู้เลยนี่สิเนาะตาบ่ไปยาล่ะบ่ไปไปแล้วไม่สู้ฮะสู้สิอปอกก็ลงกูเตะสู้สิมีบ้านค่ะมีบ้านมีบ้านโทรมาสุบมีบ้านมาโทรอย่างกระสินเดินไปมาถ้าไล่ต่อมาโทรเนี่ยเราดีนี้เนี่ยได้ยากกันเดินไปมาเดี๋ยวแม่นี่น้องลาลาบีที่สุดเป็นไงถ้าจังเอาไว้ให้ชิงคือเราไม่รู้ไลฟ์เลยสุบมาพี่น้องปะปะปะพี่ได้รีบไปนี่หรอพี่นี่ไปก่อนเลยพี่เนี่ยไม่แน่มาพี่มู้ย้ายถอดตัวဒီလိုပဲမျက်နှာကိုစကင်ကဲ beauty queen skin care လိမ့်နေဒီမှာဆိုမန္တလေးမှာဆိုပိုလောင်လိမ့်လို့ကောင်းတယ် beauty queen ရတယ်အဲ့တော့ तू ကအစီပိုင်းလည်းမပြတ်မင်းနဲ့လေအဲ့လိုမျိုးလေးတိတ်ပြီးတော့အဲ့တော့မှအုတ်ထုံဆောင်းသွားတယ်နှခမ်းကြီးကိုနင်း beauty queen ကနင်းနင်းရဲရဲလေးဆိုပြီးတော့နေကမျက်မှန်လေးတက်ပြီးပြထွက်တယ်ပိုဆန်းလိုက်တော့မယ်ငါပိုဆန်းနေလေနင်းတို့ပဲအဲ့လိုပိုဆန်းဆန်းပဲနေဟုတ်တယ်လေးနေရမှာအားလုံးမင်္ဂလာပါ 11.2k မင်္ဂလာပါအဲ့တော့တို့လည်းလည်းนักขันนี่อ่ะล้วนจันทร์ရှင်းပြပေးပါလားရှင်းပြပေးမှာပေါ့ရှင်းပြခွင့်ပေးပါခဏကြီးမပြည့်ဘူးချိန်ကမာအများကြီးတန်ပြီးတယ်အေးဆေးရှင်းပြသူစင်တယ်ခုတောင်းမယ်စင်တယ်အနီရဲရဲလေးကနံပါတ်ဘယ်လောက်လဲဟမ်ဒီလိုကမပေါ့လားအနီရဲမပေါ့မှာအဲ့ဒါ4နဲ့2ထက်4နဲ့2ထဲမှာအနီကြံခဲ့တယ်ဟုတ်ဆုံးโอเคဒီကမှတပါတူရဟယ်လိုအဆိုရင်ရနခန်းကြီးလေးခဏတိုင်းလိုက်ဟယ်လိုဟယ်လိုနခန်းကြီးလေးကအနီလေးဟုတ်တယ်မကြီးကြားတယ်ဟောဒါအမေရိကမှတ်မှတ်လို့ဟုတ်ကဲ့မကြီးဒါလေးရလေးတလားဟောလေ WhatsApp လေးပါထွက်ရင်လိမ့်တာ WhatsApp လေးပါထွက်ရင်လိမ့်တာအရန်ကောင်းလို့တလားဒီနားမှာဆိုဟိုတလေးရဆိုနိုင်ရှင်လေးခီးဆက်ဆက်ထွက်လာတော့ကဒီမှာတလုံးထွက်လာအဲ့ဒါလုံးဝအောင်နိုင်ရှင်ဒီခုလားတောင်းဟမ်ဒီခုလားတောင်းပေးပါမလားသူ့လေးနင်တို့ထွက်လို့ဟုတ်မလဲအေးအဲ့ဒါတုံးလေးရေချောင်းမြေချောင်းမလို့ဟောဒီနေ့ကခီးထွက်လာတော့လေဒီမှာလေအေးအေးပြက်လို့လားဒီမှာတပုထွက်လာအဲ့လက်သက်နဲ့လုံးဝမညစ်ဘူးနော်ဒါလေးတော့အဲ့လိုလေးတွက်လိုက်တာတော့ခက်ချက်ချင်းချက်သွားရေချောင်းမြေချောင်းမလို့အဲ့ဒါဘယ်လောက်လဲတော့မသိဘူးဒီမှာဈေးမပါဘူးရောတယောက်တပုစီဘာလဲမသိပြောင်းတော့ဘူးပြည်ပြီဈေးကတော့ဝတ်ချက်ထက်တဲ့လူဈေးကတော့သွားပြောပေးနော်သွားမေးပေးနော်ဒီထဲမှာနိုင်ရှင်ဘသူကလာပြီးတော့မိမခေါ်နေရလဲမသိဘူးအပြိုကြီးကိုဟမ်ဘသူကြတယ်အမအေးအမသူ့ဘာပြောခဲ့ပြည့်အထီတော်နိုင်ရှင်ကဘာလေးတွေရှင်းပြပေးရမလဲဆိုတော့ပထမဦးဆုံးလေးကိုအာနည်းနည်းတစ်စိလေးပန်းတီစိမ့်တူနာစက်ပြတော့ဒီမှာဆန်ခရင်အားတော့အပြင်သွားရင်လိမ့်ရမှာဆန်ခရင်ဟုတ်မိုင်းဆန်မဆူရမယ်နေလာခဲ့မယ်ညာမိုင်းပြောမိုင်းဆန်ညစာညစာတော့မစားနိုင်တော့ဘူးမိုင်းဒီတိုင်းစကားပြောကြမစားနဲ့မိုင်းမိုင်းရဲ့ body ရမ်းလာနေစားစရာမလိုမိုင်းလာတွေ့ရတယ်ဟုတ်ကဲ့မိုင်းတူတယ်အိုင်ဘစ်ကလာဟုတ်တယ်မိုင်35လမ်းပေါ့ဟုတ်ဟုတ်တယ်အစ်တီမိုင်ဟုတ်ကဲ့ဟာဘာဆိုင်ဖွင့်ထားရလဲမိုင်ရအော်ခလီကစားကွင်းဖွင့်ထားလားလဲမိုင်ရဟုတ်သွားဆော့ကြအောင်ဟုတ်သွားဆော့ကြဟုတ်ကဲ့မိုင်လာနေတော့လေတွေ့အဲ့ကစားကွင်းလားမသိဘူးလေလေတမလို့ကိုတွေ့လိုက်တဲ့ကစားကွင်းလားမသိဘူးဟုတ်ကဲ့လမ်းပေါ့ဟုတ်ကဲ့နော်ဟုတ်ကဲ့မမတွေ့ရလဲမောင်းမိုင်ရမင်းဟော35လမ်းပေါ့မှာကြီးပဲတွေ့နောက်ပြောပါမှာလည်းမသိသေးဘူးဘာလဲအရုပ်တွေနဲ့နိုင်ရှင် line ခဏချပြီးတော့ပြန်တက်ပြီ line တအားကြနေလို့เนาะအဲ့ဒါကြောင့်နိုင်ရှင်ဘာမှ comment နေမတွေ့တော့ဒီခဏရက်နေ line ခဏချပြီးတော့ပြန်တက်ပြီမယ်เนาะ